အားလုံးပဲမင်္ဂလာပါရှင်။ဘာမီကူစတိုရီကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေရိုချန်ရဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကရေးသားထားတဲ့လူချမ်းနဲ့ချမ်းတရေချမ်းတိတော်ဆိုဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ကမ္ဘာနေရာဒေသအနှံ့အပြားမှာလူမျိုးမတူဘာသာမတူအယူဝါဒမတူသူတို့မြောက်များစွာရှိကြတယ်။အဲ့လိုမတူပေမဲ့အားလုံးတူညီတဲ့အချက်တစ်ခုရှိတယ်။တခြားမဟုတ်ဝိညာဉ်တွေနဲ့တွေ့ဘူးကြုံမှုတဲ့အဖြစ်အပျက်တွေကတော်တော်တူတယ်။တရရင်နဲ့တွေ့ခြင်းသစေခြောက်လက်ခြင်းမကျွမလို့သူတွေကိုတွေ့ရခြင်းပုံနကတိုက်ခြင်းတရခြောက်လက်မှုကျန်းလာကြမနေရတဲ့နေရာတွေတရတက်လို့တေးရခြင်းဘလူးတက်လို့တေးရခြင်းစားတဲ့အဖြစ်အပျက်တွေမှာကမ္ဘာနေရာတိုင်းမှာရှိတယ်။ကမ္ဘာပေါ်မှာတရခြောက်လက်မှုကျန်တဲ့နေရာတွေရှိတယ်လို့မြန်မာနိုင်ငံအတွင်းမှာလည်းအဲ့လိုနေရာမျိုးတွေများစွာရှိတယ်။အခုလိုရှိနေခြင်းမှာအစမ်းတော့မဟုတ်လူတွေရှိတဲ့နေရာတိုင်းမှာဝိညာဉ်တွေကရှိနေကြတာဖြစ်တယ်။မိမိတို့ပါဝင်ခြင်းမှာဝိညာဉ်တွေရှိပေမဲ့မမြင်သင့်မတွေ့သင့်ရောမမြင်ရဒါပေမဲ့တရေတပတ်ဝိညာဉ်တို့ခြောက်လက်မှုတွေတော့လူတော်တော်များခံရပူတယ်အဲ့လိုဖြစ်ရခြင်းမှာငရေတရိษံပိတ်တာအတူရကယ်ပုံလို့မှာလူလောကနဲ့နီးစပ်မှုရှိလို့ဖြစ်တယ်တရိษံပုံနဲ့ဝိညာဉ်လောကသားတို့နေရဲ့ပိတ်တာပုံတွေမှာလူတွေနဲ့ရောနှောပြီးတော့ရှိနေကြအောင်ဖြစ်တယ်တရိษံတွေရောမြင်နိုင်ပေမဲ့ပရလောကပုံသားတွေတော့တွေ့ရမှုနေပါတယ်ပရလောကသားရဲ့ပုံပတ်တဲ့ရုပ်ဆင်းအင်္ကာတွေမှာမတင့်တယ်ပဲရှင်ရှောက်ပဲကြောက်လန့်ပွဲကားရာကြမတွေ့ခြင်းမမြင်ခြင်းကြပဲတွေ့ရနဲ့တရေချောက်တဲ့အဲ့လိုထင်ပြီးတော့အဝေးကိုထွက်ပြေးလေးရှိတယ်။ဒါကြောင့်ကမ္ဘာပေါ်မှာလူမျိုးမတူဘာသာမတူအယူဝါဒမတူပေမဲ့တရေတစ်ဘက်ဘလူးစားတဲ့ပရလောကသားတွေနဲ့တွေ့ဘူးခြင်းမှာတူတူပဲတရေတက်လို့တေးခြင်းစက်မင်စာတို့အနောက်အရှက်ပေးလို့တေးခြင်းဘလူးစားလို့တေးခြင်းတို့မှာလည်းအတူတူပဲဖြစ်တယ်။ပရဆန်းကျဲကိစ္စတွေကကမ္ဘာနေရာအနှံ့ပြားမှာရှိတယ်။ထို့အတူမြန်မာနိုင်ငံမှာလည်းရှိတယ်ဒါပေမဲ့မြန်မာနိုင်ငံမှာပဲရှိပြီးတခြားနိုင်ငံတွေမှာမရှိတဲ့အကြောင်းအရာတစ်ခုရှိတယ်။တစေတရေဘလူးကလူတက်ဆတာမဟုတ်ပဲလူကတစေကိုတက်ဆတဲ့အဖြစ်ပြဲပဲ။မြန်မာနိုင်ငံမှာတစေ၆လန်တော့မကြောက်ပဲတစေကိုလိုက်လံတက်ဖြတ်ပြီးတစေသားကိုထရေခါနဲ့စာပုသူတယောက်ရှိခဲ့ပူတာကြောင့်တစေထားဒီပဏီကျမ်းမှာမှတ်တမ်းတင်ရေးသားဖော်ပြတယ်။အချိန်ကာလမှာ1115ခုဖြစ်တယ်။ရတနာသင်္ကားမြို့တည်ထောင်ပြီးတော့အလောင်းမင်းတရားရင်နန်းတက်တဲ့ကာလထိုးချိန်မှာဒီပေးရင်မြို့စီရင်စုအုတ်ရှိကျေးရွာမှာရွာသားတယောက်ရှိရယ်နာမည်ကမောင်ချစ်ကောင်ဖြစ်တယ်။အုတ်ရှိကျေးရွာမှာအလောင်းမင်းတရားကြီးကိုးကွယ်တဲ့တဒနာပိုင်ဆရာတော်ကြီးအတူလဆရာတော်ဖရာကြီးတည်င်းသုံးတဲ့အရက်ဒေသဖြစ်တာကြောင့်မြားစွာစီကားတဲ့ရွာဖြစ်တယ်။အင်းကြီးတထောင်ကျော်ရှိတဲ့ရွာကြီးတရွာဖြစ်တယ်။တောင်ရက်မြောင်ရက်အရှိရက်အနောက်ရက်ကုံရိုးရက်အိုးဒီရက်ဆိုပြီးတော့အရက်ရှိရက်ရှိရယ်အရက်ဆိုတာတော့ရက်ွက်ကိုခေါ်တာဖြစ်တယ်။ထိုရွာမှာအတူလဆရာတော်ရဲ့ခမီးတော်မေတော်တို့နေခဲ့တဲ့နေရာမှာစေရီနစုတည်ထားတယ်။အဆိုပါစေရီနစုရဲ့ဘွဲ့အမိတော်တွေမှာတောင်းတန်ပြေးစေရီတော်နဲ့ဘေးမဲ့ချမ်းသာစေရီတော်တို့ဖြစ်တယ်။ဒါပြင်ရှေးခါတည်ထားခဲ့တဲ့စေရီတစုလည်းရှိသေးတယ်။ရွှေချမ်းသာဖရာလို့ဘွဲ့အမိရှိလေရဲ့ထိုစေရီတော်တွေမှာနှစ်စဉ်ဖရာဘွဲ့တော်တွေကျင်းပကြတယ်။နေုံလာပြည့်နေ့တကြိမ်တတင်းကျုလာပြည့်နေ့တကြိမ်တဇောင်မုံလာမှာတကြိမ်တဘူးလာတကြိမ်ကာလမှာတကြိမ်တပေါင်းလာပြည့်မှာတကြိမ်စုစုပေါင်းဖျောက်ပွဲတော်၅ကြိမ်ပြုလုပ်တယ်။အုတ်ရှိကျွရမှာနေထိုင်တဲ့မောင်ချစ်ကောင်မှာတတိကောင်သူဖြစ်တယ်။သူကရွာမှာမနေပဲရွာနဲ့နှစ်မိုင်ခန့်ဝေးတဲ့ထင်းကုန်းတော်မှာဇနီးဖြစ်သူမိအင်းညုံနဲ့အတူတွားရောက်နေထိုင်ပြီးတော့လေယာဉ်လုံငန်းလုပ်ကံပြီးတော့အတ္တမုံဝံကြောင့်ပြုတယ်။မွေးထားတဲ့ခွေးနှစ်ကောင်ရှိတယ်။တောလုံးမွေနဲ့တွေ့မဆောင်ဆိုပြီးတော့အမည်ပေးထားတယ်ထုံခွေးနှစ်ကောင်တို့ကလည်းအမဲလိုက်ခွေးတွေဖြစ်တာကြောင့်လင်မြန်ဖြက်လက်ပြီးတော့တတိကောင်နဲ့မောင်ချစ်ကောင်နဲ့မိအင်းညိုလင်မြန်အတွက်တော်တော်ကိုအားကိုးရတဲ့တရိษံနှစ်ကောင်ဖြစ်တယ်မောင်ချစ်ကောင်ကတော့မှတွားရောက်အလုပ်လုပ်ပြီမဲ့အကြောင်းကိစ္စရှိရင်အုတ်ရှိကျေးရွာကိုမကြာခဏပြန်လာလိမ့်ရှိရယ်ရွာနဲ့တော့ကိုသွားရဲလမ်းမှာတရေကျန်းတဲ့နေရာတစ်ခုရှိတယ်တခြားသူတွေမလာရဲနေရာဖြစ်တယ်ထိုလမ်းတော့ဝိုင်းမှာအထီးကရညောင်ပင်ဖြစ်ပြီးတရေကထုံညောင်ပင်ရွေးပေါ်ကဆင်းပြီးတော့ခြောက်လန့်တဲ့အတွက်တရားသူလိုရှိရကြနေဝင်ချင်းကြော်ရင်မတော်မလာရတော့ပြီဒါပေမဲ့မောင်ချစ်ကောင်ကမကြောက်မရွံ့မဲအကြောင်းရှိရင်တော့ခွေးနှကောင်အဖို့ပြုတ်ပြီးတော့တယောက်ထဲသွားလေးရှိတယ်။1120ပြည့်နဲ့တပေါင်းလာပြည့်နေမှာမောင်ချစ်ကောင်နေတဲ့အုတ်ရှိကျူရမှာနှင်းစင်ကျင်းပတဲ့တန်ကဌာနဆွန်းလောင်းပွဲရှိတယ်။ဒါကြောင့်မောင်ချစ်ကောင်လဲ14ရက်အဖိတ်နေကြတဲ့ရွာပြန်မှုပြင်တယ်အလုပ်ပြီးရနေဝင်ချင်းရောက်မှရွာကိုပြန်မို့ပြင်ဆင်ရတယ်။ခွေးနှကောင်ကိုခေါ်ပြီးတော့တရေကျက်နဲ့လမ်းရပဲဖြစ်သွားရတယ်။ရွာနဲ့တောကြားထိန်ပက်ကားလို့ခေါ်တဲ့ရေအိမ်နားရောက်တဲ့အခါမှာတဆေကအတန်ပြင်းပြင်းနဲ့ဖန်ဆင်းပြီးတော့မောင်ချေကောင်းရှိရဘက်ကိုဥတီလာတယ်။ခွာတန်ပြင်းပြင်းနဲ့မြင်းတံဖန်ဆင်းထားတာ။မောင်ချေကောင်းကထောင်းကိုကမ်းပြီးတော့အကြောင်းလည်းမရှိရက်နေရ။အ
အရှင်နဲ့ပြေးလာတဲ့မြင်းကမောင်ချစ်ကောင်းရဲ့နေနေရနဲ့မင်းမိုးရောက်တဲ့အခါမှာနေရမှာဖြက်ခနဲ့ပျောက်သွားတယ်။မောင်ချစ်ကောင်းလည်းခရီးဆက်လာလျာညောင်ပင်တပင်ရှိတဲ့နေရာရောက်တော့တဆေနဲ့ထပ်ပြီးတော့တွေ့ရတယ်။တဆေကကြောက်စရာအတွင်ဖက်စင်းပြီးတော့ညောင်ပင်ကောင်းကိုတွဲလောင်းခုပြီးတော့ခြောက်လန့်ပြန်တယ်။အေးဒီတစ်ခါမင်းနဲ့ငါတွေ့ကြရောပေါ့။တဆေကပဲဖန်ဆာသလားလူကပဲကြံသလားဆိုတာအကူပဲသိရမှာပေါ့။အဲလိုရေရွတ်ကြိမ်းမောင်းပြီးတော့တကောင်းကိုခုပြီးတော့တဆေကိုပြစ်ပေါက်လျာတဆေလဲညောင်ကိုင်းရလွတ်ပြီးတော့ထွက်ပြေးရတယ်။မောင်ချစ်ကောင်းလည်းပါလဲခွေးနှကောင်ကလည်းတဆေထွက်ပြေးရမြင်တဲ့အခါမှာနှောက်ကလိုက်တယ်။ခွေးရီလိုက်လာတာမြင်တဲ့အခါမှာတဆေလဲညီမမနေရတော့ကြကျုံးပင်ပေါ်ကိုတက်ပြေးရတယ်။တဆေတရရီမှာကင်မစိတ်ကြီးအတန်အသင့်ရှိရကြရိုးခန္ဓာကိုကွဲပြောက်ထားနိုင်ပေမဲ့ခွေးအစာရှိတဲ့တရိစံတို့ကတွေးရတယ်။အဲဒါကြောင့်ညပတ်ထွက်လာတဲ့တဆေတရရီကိုမြင်တဲ့အခါမှာခွေးရီဥချင်းဟောင်းချင်းတို့လှုပ်ကြတယ်။ကူလဲအမဲလိုက်ခွေးနှကောင်ကတဆေပြေးတာကိုတွေ့ရကြအနောက်ကလိုက်လေရာအောက်မှာမနေရတော့ကြကျုံးပင်ပေါ်ကိုတက်ပြေးရတယ်။ကျုံးပင်အောင်ရောက်တော့ခွေးနှကောင်ကဟောင်းလေရာကျုံးပင်မှာတဆေရှိနေရကြမောင်ချစ်ကောင်တိပါတယ်။ဒါကြောင့်ဒုတ်တချောင်းယူပြီးတော့ကျုံးပေါ်တက်ပြီးကိုင်းရှိသမျှအထုံးနဲ့လိုက်ရိုက်လေရာတဆေလဲကျုံးပင်မှာမနေတာတော့ပဲဆင်းပြေးရတယ်။ခွေးနှကောင်ကလည်းအနောက်ကထက်ချက်မကွာလိုက်တယ်။တဆေလဲအောက်မှာရှိနေပါခွေးလိုက်လို့ပြေးရပြီးတပင်ပေါ်တက်နေရောလဲမောင်ချစ်ကောင်ကရိုက်တာကြဖင်နီယားမှမလို့လူကျန်းတော့တဆေလည်းမခံနိုင်တော့ပဲအဲ့လိုပြေးရနှောင်စုံအုတ်ရှိကျေးရွာအနေမူတော်ဖျားတောင်ပတ်ရေကန်အနားမှာရှိတဲ့တဟက်ပင်တပင်ရဲ့တခေါင်းထဲဝင်ပြေးရတယ်ခွေးနှကောင်ကလည်းထိုတခေါင်းကိုကြည့်ပြီးတော့ဟောင်းပြန်ရတခေါင်းထဲမှာတဆေရှိကြောင်သိရကြထုံးနဲ့ထိုးလျာမနေနိုင်တော့ပဲပြေးရတယ်ခွေးတွေကလည်းအနောက်ကလိုက်ပြန်လျာရွာတောင်ပတ်နှောရင်းလို့ခေါ်တဲ့လေကန်သင်းရိုးရှိပဇွန်လုံးထဲဝင်ပြေးလျက်ခွေးနှကောင်ကပဇွန်လုံးနဲ့ကိုဟောင်းလိုက်ရက်လိုက်နဲ့လုံနေရကြမောင်ချေကောင်ကသဘောပေါက်သွားတယ်။ကဲတဆေမိုက်ပြေးလို့လွတ်သေးရလားဒီတစ်ခါတော့ငါနင့်ကိုမိပြီနင့်မသိရင်ဘမအေးပါမလဲ။သေဖို့သာပြင်ပြီးတော့လို့ချိန်မောင်းပြီးပဇွန်လုံးတွင်းပေါက်ကိုရှုံနဲ့လုံချောင်းအောင်ပိတ်ထားပြီးတော့အိမ်ကိုပြန်သွားတယ်။အိမ်ရောက်မှတူရင်တစ်ချောင်းယူပြီးတော့ထိုနေရာတစ်ချောင်းပြန်လာတယ်။ထိုနေရာရောက်တော့ကျင်းကိုတူရင်နဲ့တူးလျာပဇွန်လုံးမတွေ့ရပဲပုတ်တင်တစ်ခါတော့ပဲတွေ့ရတယ်။ဒီကောင်မဖြစ်မယ်လို့ရေရွတ်ပြီးတော့ပုတ်တင်ကိုရိုက်တက်လိုက်တယ်။အဲနောက်ရွာအနောက်ဖက်ကန်နီတော်ထန်သမားငပိုက်မရနေလွမ်းမွေးစီတွားပြီးတော့ပုတ်တင်ကောင်မိမြိုက်ပြီးထရေခါနဲ့မြှိပ်ပြီးတော့စားတော့ပြစ်လိုက်တယ်။တဆေလဲရုပ်ခန္ဓာမရှိရွာနဲ့မေလွမ်းမွေးဝမ်းကိုဝင်စားလေရနေလာစေတဲ့အခါမှာတောင်းငယ်တရားမွေးဖွားတယ်။မွေးစားကလေးကကိုပေါ်မှာမီးလောင်ထားတဲ့ဒဏ်ရာအချို့ပါလာတယ်။ထိုကလေးအရွယ်ကြီးလာတဲ့အခါမှာမောင်ချန်းကောင်ထရေလာတောက်တာကိုမြင်လာနဲ့ကြောက်လန့်တကြားနဲ့အဟေငူကျွေးလေရော်တယ်။ငါတာမင်းမောင်ချန်းကောင်မြင်လိုက်တာနဲ့ဘာလို့ဒီလောက်ကြောက်လန့်နေရလဲလို့မိခင်ဖြစ်သူကမေးတယ်။ဒီလူကြီးကကျွန်တော်မိခင်ပြီးတော့ထေခါနဲ့စားထုတ်တာအဲ့ဒါကြောင့်ဒီလူကြီးကိုကြောက်တယ်လို့ငူကျွေးရင်ပြန်ပြောတယ်။အဲ့တော့မှမောင်ချန်းကောင်မှမိမိတက်တဲ့ပုတ်တင်ကိုမှတဆေဝင်စားတဲ့ပုတ်တင်ဖြစ်ပြီးတော့ထိုကလေးမှလည်းတဆေဘောကကူးပြောင်းလာတာဖြစ်ကြောင်းသဘောပေါက်တော့တယ်။မောင်ချန်းကောင်မှအသက်ရှိစွာနေရပြီးတော့တကယ်ရ1158ခုနဲ့အသက်80ကျော်မှကွယ်လွန်အနိမ့်စားရောက်ပါတယ်။သူတည်ပြီးပေမဲ့သူအကြောင်းဒီနေ့ထိပြောစမဖြစ်ပြီးတော့ကြံရည်ခဲ့ကြတယ်။ရှော့ရှော့ပါပါတဆေသားစားဖို့သူအဖြစ်မှတ်တမ်းတင်ထားကြတာဖြစ်တယ်။နေရာတော်တော်များများမှာတရေဖန်ဆာခြင်းဘလူးဖန်ဆာခြင်းမျိုးပဲကြားပူပြီးတော့လူကတဆေသားစားဖို့သူဟာမောင်ချန်းကောင်တယောက်ပဲရှိရလို့ထင်စရာရှိပေမယ့်မြို့မကျွန်မဒေသဘက်မှာလည်းခုလိုထူးခြားစမ်းကြတဲ့အဖြစ်မျိုးတွေရှိခဲ့လေရာဆက်လက်ပြောပြပေးပါမယ်။လူငယ်တဲ့နှစ်ပေါင်း100ဝန်းကျင်မှာမြို့ဝကျွန်းပေါ်အောက်ပိုင်းဒေသတွေမှာစင်အမြဲနေထိုင်သူမရှိသေးလို့ရွာတွေလည်းမရှိသေးဘူး။ဘူကလေးနယ်ဘက်မှာဖောင်ဝင်မြေအောက်ပိုင်းမှာလူနေတဲ့ရွာတွေမရှိသေးဘူး။ကတုံကနီအေးရွာအမှားစားတဲ့နေရာတွေမှာပြင်ထိုးတဲ့အဖွဲတွေစုဝေးတဲ့တဲစုကလေးတွေလောက်ပဲရှိရ။နောက်ပိုင်းမှာရွာအဖြစ်ပြောင်းလဲလာတာ။ထိုးချင်ရဘူကလေးမျိုးနဲ့မဝေးလာတဲ့ကျုံညိုကြီးဘက်မှာရွာမရှိဘူး။အောက်ပိုင်းနေရာတွေမှာတတော်ရွေရနေရာယူတာကြတယ်။ကျွညူကြီးလို့ခေါ်ရတဲ့အကြောင်းမှာရှေ့အခါအဝေးကလှမ်းကြည့်တဲ့အခါမှာညူမိုင်းနေရာကြောင့်ခေါ်ဝါတာဖြစ်တယ်။ထိုကျွန်းပေါ်မှာကရင်လူမျိုးတို့စုဝေးနေကြတဲ့ရွာငယ်လေးတွေရှိတယ်။ထိုရွာမှာနေသူတွေမှာအမဲလိုက်ခြင်းငါးပစုံရှာတဲ့အလုပ်တွေကိုလောက်ကင်စားတော့ကြတယ်။မုံဆိုးအလုပ်တငါအလုပ်တို့ဖြစ်တယ်။ကျွညူကြီးဆွနေမယ်မှာနောက်ပိုင်းမှာပေါ်ပေါက်လာပြီးတော့အလွဲတကူခေါ်လာဖြစ်တယ်။ရှေ့ရရှိတဲ့ကျွန်းအမိကတော့တေလာရကျွန်းဆိုတာဖြစ်တယ်။တေလာရကျွန်းဆိုတဲ့အမည်မှာဥရှင်ရင်နဲ့ဘဝမရောက်ခင်ကတည်းကရှိခဲ့တဲ့အမည်ဖြစ်တယ်။ဥရှင်ရင်နဲ့တမိုင်းဖြစ်ပေါ်ခဲ့တာနှစ်ပေါင်းတော်ကြာခဲ့ပြီ။အရင်ကထိုနေရာမှာလာနေခြင်းမပြုရတဲ့အကြောင်းနှစ်ချက်ရှိတယ်။တစ်ချက်ကနှစ်ကြံတယ်။အမောင်းရင်ရှင်တိမခံခတ်။တကူကိုမှားရင်ခ
ချက်ချင်းအန္တရာယ်တွေ့ပြီးတော့တည်ဆုံရတယ်။နောက်တစ်ခုကတော့ကြမ်းတယ်။အိမ်မွေးတိရစ္ဆာန်တွေလိုနေရာမရွေးတွေ့နိုင်တယ်။ရေထဲမှာမိချောင်းပေါ်တယ်။အဲလိုမျိုးအန္တရာယ်များတာကြာအထက်ပိုင်းမှာနေသူတွေကအောက်ပိုင်းလာရောက်မနေရဘဲနောက်ပိုင်းရောက်တော့မှကရင်လူမျိုးအများစုစုဝေးတဲ့ရွာငယ်ကလေးတွေပေါ်ပေါက်လာတယ်။ကျွန်းညူကြီးလို့ခေါ်တဲ့တီလာရကျွန်းပေါ်မှာအစိုးဆုံးလာနေသူမှာဥဖိုးထောင်ဖြစ်တယ်။ကရင်လူမျိုးဖြစ်တယ်။မိုးဆိုးလုံးနဲ့အတမဝံကြောက်ပြပြီးတော့တမီးနှစ်ယောက်ရှိတယ်။သူနည်းနေရနဲ့မနေမဝေးမှာကနဆိုးပိတ်တပင်ရှိပြီးတော့ကျုံးဆောင်နှက်ကထိုတစ်ပတ်မှာနေတယ်။နောက်ပိုင်းမိုးဆိုးဥဖိုးထော်ကိုအမဲသားငါရစီပေါ်ကူညီပေးလျာဥဖိုးထော်ကလည်းထမင်းဟင်းတွေချက်ပြီးရင်တွားပြီးတော့ပို့ပေးတယ်။ဒီလိုနဲ့ကျုံးဆောင်နှက်နဲ့မိုးဆိုးတို့အချင်းချင်းကူညီပေးရင်မိတ်ဆွေအဖြစ်ဖြစ်ကြတယ်။ဥဖိုးထော်ကလည်းနတ်ဆင်ဆောက်ပေးတယ်။တကယ်ဥဖိုးထော်အမဲပြစ်သွားလျာအမဲမရပဲအန်ဒီယန်နဲ့တွေ့ရကြောင်းနတ်ကိုစိတ်ဆိုးပြီးတော့နတ်ဆင်ကိုဖြစ်စီပြစ်လိုက်တယ်။ကျုံးဆောင်နှက်ကလည်းစိတ်ဆူလာကြဥဖို့တော်တို့မိသားစု၃ယောက်ကိုကြားနဲ့တိုက်တက်တာကြောင့်အသက်တည်ပြီးတော့နှစ်ဘဝရောက်ခဲ့ရတယ်။အထက်ပိုင်းမှာတဆေကိုတဆားသူရှိတယ်လို့အောက်ပိုင်းဒေသတွေမှာလည်းနက်နက်ရန်ဖြစ်ရသူတွေရှိတယ်။ကျုံညိုကြီးလို့ခေါ်တဲ့တေလာရကျောင်းကမိမလာကျုံတို့မှာအစောဆုံးပေါ်ပေါက်ခဲ့တဲ့နှက်မှာဥရှင်ရင်နဲ့နဲ့အဘိုးနဲ့တို့ဖြစ်ကြနှစ်သမိုင်းတွေမှာတွေ့ရတယ်။အခုနှစ်ဘဝရောက်နေဥဖို့တော်ကတော့တောဆောင်နဲ့ကျုံဆောင်နှက်နဲ့ပတ်သက်ပြီးတော့ရန်ဖြစ်ရသူဖြစ်တယ်လို့တရဲကိုတက်ပြီးတော့အရင်နဲ့စားတော့ရဲသူလည်းဖြစ်တယ်။သူကသပွဲစားပေတလူဖြစ်တယ်။ပေတလူကတေလာရကျွန်းပေါ်အစောဆုံးလာနေသူဖြစ်တယ်။ထိုချိန်ကတေလာရကျွန်းမှာကနဆိုတက်တော်ရွေနဲ့မှိုင်းညို့နေရကြားစင်မွေမိကြစားရဲတက်တော်ဝါးပေါ်လာကြ။လာနေသူတိုင်းကသူရဲ့လက်ချက်ကြောင့်တေးရလေရ။သူခုတ်သူတွေကလွဲပြီးတော့တခြားသူတွေမလာရဲပဲ။ဒါပေမဲ့တတိကောင်းနဲ့မဟုတ်ဆိုအချို့ကတော့တေလာရကျွန်းပေါ်မှာလာနေပြီးတော့အမဲလိုက်ကြတယ်။ထိုထဲမှာပေတလူလည်းတယောက်အပါဝင်ဖြစ်တယ်။သူကအသက်40ဝန်းကျင်လောက်ပဲရှိသေးတယ်။အသားအမဲနဲ့နေပြီးတော့မျက်နှာလည်းကျန်တန့်တယ်။အရင်နဲ့ကိုယ်ကြိုက်တတ်တာကြောင့်ပါဇက်ထဲကိုထည့်ပြီးတော့အမြင်စားနေလေးရှိတယ်။တကောင်တက်ဖြစ်တာကြောင့်မိသားစုမရှိပေ။ဒါပေမဲ့အောက်ကိုရတဲ့အဖော်တော်ရှိတယ်။အမဲလိုက်ခွေးနှစ်ကောင်ဖြစ်တယ်။တကောင်ကအနှစ်ရောင်တကောင်ကအညူရောင်ဖြစ်ပြီးတော့အကောင်ရွယ်စားတော်တော်ကြီးတယ်။ပေတလူကထိုခွေးနှစ်ကောင်ကိုကုံလုံးနဲ့ကုံရှင်လို့အမည်ပေးထားတယ်။ထိုခွေးနှစ်ကောင်ကလည်းသခင်ခိုင်းရင်ဘယ်တတော်အောင်မဆိုရောင်းအောင်လိုက်နိုင်တယ်။ပေတလူကဖောင်ဝင်မြင့်တဲ့နေရာနေရာမှာတဲတလုံးထိုးပြီးတော့နေတယ်။လေတစင်းရှိရကြရလာတဲ့အမဲသားငါးတွေကိုပုဂလေးမျိုးတစ်ဖက်ကံမှာတွားရောင်ရောင်းနေ။ငွေမရရင်စံစီစားတွေနဲ့လဲယူတယ်။သူ့အတွက်ကိုယ်နဲ့အရက်ရှင်လုံလောက်တာကြောင့်ကြံအစားအစာအေးမကြီးလာပြီ။တနေ့တော့ရဆက်တကောင်ရလာတာကြောင့်တဲရှိမှာထိုင်ပြီးတော့အမဲဖြစ်နေ။အချင်းကညနေပိုင်းအချင်းဖြစ်တယ်။သွေးတရေရနဲ့အမဲဖြစ်နေစင်မှာခွေးနှကောင်ကလည်းမင်းမွေးမှာစောက်ကြောက်ထိုင်ပြီးတော့စောင့်တယ်။ပေတလူကလိုချင်တဲ့အသားတွေကိုပဲယူပြီးအယိုးနဲ့အယွတ်တွေကိုခွေးတွေကိုပစ်ကြွေခွေးနှစ်ကောင်ကလည်းတစ်ကောင်နဲ့တစ်ကောင်မှန်ဖိပြီးတော့အလူအရက်စားတော့ကြတယ်။နေဝင်တရောအချင်ရောက်တော့တောရဲကလူတယောက်ထွက်လာတယ်။မြင်ုံနဲ့လူတယောက်မဟုတ်မှန်သိနိုင်တဲ့ရုပ်မျိုး။မျက်လုံးကနေရဲပြီးတော့တစက်ထဲမှာလည်းအစွဲနဲ့သွားရအပြုံငေါထွက်နေရ။ဒီလိုလုံးမှာအမွှေးရှိပြီးရှိပြီးတော့ကိုခန္ဓာထွားကြိုင်တယ်။ခွေးနှစ်ကောင်ကစားစားနေရမှာသူ့အမြင်နဲ့အခါမှာမန့်ဖိနေကြတယ်။မင်းဘာတူလဲ။ပေတလူကအမဲဖြစ်နေရင်လှမ်းမိလိုက်တယ်။ငါနာမည်နဲ့ကြော။မင်းကဘာကောင်လဲ။တရေကဘလူလား။တရေတကောင်မှာတေလာရကျုံးပါရဲ့တပိပါ။ကျုံးမရောငါတိရဲ့မင်းရောမတိဘူး။အခုဘာတွက်လာရလဲ။ငါ့ကိုစားစရာပေးပါ။မပေးနိုင်ဘူး။တောရဲမှာအမဲတကောင်ရဘွားပင်ပန်းရှာဖွေရတာအလကားစားကျင်လို့မရဘူး။ငါ့ကိုအကူညီပေးရင်တော့စားစရာကျွေးမယ်။ဘလူပေးရမှာလဲ။အမဲကောင်တွေဗမာရှိရဲဆိုတာမင်းကပြောပြပေးရမယ်။အမဲလိုက်တဲ့နေရာမှာလဲကုညီပေးရင်စားစရာကျွေးမယ်။ကောင်းပြီ။နောက်ရက်တွေမှာအမဲကောင်တွေဗမာရှိရဲဆိုတာငါလာပြောပြပေးမယ်။အမဲလာရင်လည်းမင်းကိုကုညီပေးပါမယ်။ကုငါ့ကိုအစာကျွေးပါ။ဒါကြောင့်ပေတလူကအသားတစ်ပောက်ပြစ်ပေးလိုက်တယ်။နှင်းကြော်ကစားတော့တယ်။ခွေးနှစ်ကောင်ကတော့အသားတော့သူတို့မစားရပဲ။တရေစားနေရတွေ့တော့မန်းဖိနေကြတယ်။အဲ့လိုတရေနှစ်ကြော်နဲ့အပေးယူတဲ့သွားရင်နောက်ပိုင်းမှာပေတလူတယောက်ခါတိုင်းထက်ပို့ပြီးတော့အဆင်ပြေလာတယ်။အမဲသားငါးတွေပို့ပြီးတော့ရလာတယ်။နှစ်ကျော်ကပေတလူနေရဲ့တဲနဲ့မဝေးရဲ့နေရာမှာရှိရဲ့ညောင်လန်းပင်မှာလာနေတယ်။တောထဲမှာသွားခင်မှာတရဲနှစ်ကျော်ကတားကောင်ရှိရဲ့နေရာကိုလာပြောပြတယ်။ပေတလူဒီနေ့လမူကိုင်း၆ဖြတ်ဘက်မှာအမဲလာရင်မင်းဆက်ရလိမ့်မယ်။အဲ့ဒီနေရာတော့ဝိုင်မှာဆက်တွေလာနေကြ။ကောင်းတယ်။ငါအမဲလိုက်ထွက်ရင်မင်းလက်လိုက်ပြီးတော့ကူညီပေး။အမဲရရင်မင်းကိုမြတ်မြတ်ကြွေးပါမယ်။အဲ့လိုဂရီပေးပြီးတော့ခွေးနှစ်ကောင်ခေါ်ပြီးတော့တရဲနှစ်ကြော်ပြပြရနေရဘက်ကိုသွားတယ်။တရဲနှစ်ကြော်ကလည်းအနောက်ကလိုက်လာတယ်။တရဲနှစ်ကြော်နဲ့တွေးပါများတဲ့အခါမှာအမဲလိုက်ခွေးနှစ်ကောင်ကရံမရှာတော့ဘူး။ပေတလူဆက်တွေဟိုဘက်မှာရှိတယ်။ငါမောင်းလှုပ်လိုက်မယ်။
mean di baga samu yo pan. Atan za ro tan ni ya khwe hau tan cha ya. Ta yen na jaw a khwe lo atan pe bi yo chau lan pe ni ya. Pi de lu le khwe na kaung ne atu lan nat de yo atin pyin da de. Naw do to ya pye la de chi tan ne to do tan ni yo cha lai ya de. Sat ko myin na ne a min lai khwe na kaung a ni ya khwe bi yo pye lai wa de. Pi de lu a hlan au kai mi yo e se se be a naw ka lai twa de. Ta ni ya yaw do khwe na kaung a set chi yaw ko kai tha da cha sat ka ma pye nai naw be le cha ni ye. A male like Queen Nagawa, Tagao, the Gaujopia, Kaitanaja, some of Yenai Novi, Tagawa, a Tamati, Devi, Toka, Bidalua, and now Tabio, Tagao, Lena, Tuta Lima, Tiwari, Bidalu, a male like Degisa, Macalabi, Dulema Ben Malabi, the Yenazoa, Quita Bibio, Tala Laitaja, Bila Tagao, a male like Queen Nagawa, and now Galapio, Tapio, and she, a Tamati, Deno, Lena Tubio, Tapiae, Dua Ben Bentin Melo Yabime. Tagong yalino, tuji saramo, dobino, tenyare, jumba yu juyai, the yenazo juyai, queen a gong, wang juyai, tabime, two dot, same tea. Ailo, same tea be man, now by maro, pitana she lie. Be the loo dore dore kamadolaka, a maid are doyon at kamadolaka, dema tagre, a maid's outre, satodria, zakana piamnia, dore doyon queen a gong, kawai. တပတ်ကောင်လေနဲ့ကူပြီးတော့အမဲသားတွားရောက်ရင်တော့ခွေးနှကောင်တဲဆောက်အဖြစ်ထားတယ်ခါနဲ့အဲ့လိုထားရင်ခွေးနှကောင်ရှိရကြတဲနောက်တော့မကဲ့ရပြီအခုမှအမဲเจ้าတွေနဲ့စားတော့တွေရပြောင်းနေရပြီတလူကအရင်မူလာရင်ခွေးနှကောင်ရိုက်နေတယ်ခွေးတခုရင်းဒီလောက်ကျွေးမှုရအောင်မှာခိုးစားတလားလို့ရိုက်တော့ခွေးနှကောင်ကအော်ပြီးတော့ပြီတလူကြည့်တယ်သူတို့ရဲ့အမူအရာတခုခုပြောနေတယ်လို့ပဲတနေ့တစ်ဖက်ကံကိုအမဲသားရော
ตัวเดียวตัวเองน่ะจะยาวเลยไอ้น่ะเดี๋ยวจะไปอ่ะแม่เจ้าเนี่ยซาตัวเดียวชาวบ้านซาตัวเดียวมาเดี๋ยวว่าเปลี่ยนเส้นหน่อยไอ้ยังคุยนั่งก็เดี๋ยวจะพิทักษ์กันไปไหมตัวเองน่ะจะลาลามีบ้าคุยนั่งก็ว่าอันนี้มันเป็นแบบไหนไอ้เมียเองนี่ตอนนี้มาแล้วจะพักกันอ่ะแม่ตายอยู่หมดเลยเนี่ยกูว่าเลยอ่ะคุยนั่งก็ว่าเลยบอกเดี๋ยวมีคนว่าเดี๋ยวเราดีใจไม่ทักกันเลยตัวเลยทว่าแล้ว ทุเดียวแต่ยังน่าจะยาวเลยทุนเอาเต๋อบอกจะไม่เอาขวานเต๋อเราดีใจไม่ทักกันเลยตัวเลยทว่าแล้วทุเดียวแต่ยังน่าจะยาวเลยทุนเอาเต๋อบอกจะไม่เอาขวานเต๋อเราดีใจไม่ทักกันเลยตัวเลยทว่าแล้ว ถ้าคุณกังอยู่วิโอแต่ยังน่าจะว่าแม่เจ้าดูคู่อยู่ซาตานี่ปีเดียวเปลี่ยนแล้วตัวแม่ตาผิวตาแม่เจ้าดูมีสีดอกเบี้ยเปลี่ยนมันตีอะไรมาตบเบาๆตัวเลยงาคุยนักก็คู่ใส่ลูกเทียนี่ละเสด็จต่อมาเข้าไปตัวคู่ว่าแต่ยังน่าจะพี่นี่เอาแล้วตัวถูกจะเช่าอยู่วิโอคุยนักก็มาตะขายเข้าวิโอแต่ยังน่าจะเนี่ยยาวแล้วเป็นสีเอาตัวเลยน่าจะเส้นเงินไม่ได้งาเสียเงินเสียชีเลย รู้ไหมเช่นเสกคนแต่งเนื้อผิวเด็กทำไมตื่นเป็นบ่าวแต่ยังน่าจะมาดูยาวเลยตื่นเป็นตะการเลยลงในยาวเป็นยังไงคุยนักกาวเลยตะแค่ไม่ปิดตาจ้ะแต่ยังน่าจะเชื่อดูตัวเองแต่บ่ทับอยู่ตื่นเป็นเอามาปอมอจีบอยู่เฮาไล่แมนผีไล่ลงในใจปิดตัวเลยดูแต่เช้ากันมีอ๋อมันจีมันนั่นเนี่ยอบอยู่นี่แต่ยังน่าจะไม่อยากตื่นสามชิวงาสุดท้ายแม่ตายอยู่คู่สายอาจจะมันจีนับผู้ไม่เอาเลยงาไม่สวยเพี้ยล้ำขันเอา ไอ้ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยาวไปที่ลูกพี่แม่ยาวแล้วเป็นบ่มาเย่ยาวน้องมาดูยา
အမဲလိုက်ခွေးနှစ်ကောင်ကလည်းတခင်ကကြိုက်တက်ဖို့အခွင့်ပေးထားတာကြောင့်အနောက်ကနေထရက်ကျန်းလိုက်ကြတယ်။အရင်ဘဝမကောင်းခဲ့လို့တရေဘဝရောက်နေတာဒီဘဝရောက်တော့လဲခိုးစားပြန်တယ်။ဒီတခါတော့သီးမခံတော့ဘူး။နောက်ဘဝပြောင်းဖို့သာပြင်ပြရော။ပေတလူကလည်းပါဇက်နဲ့ခွေးကိုပို့ကြောင်းနေရကြောင့်တရေနှစ်ကောင်လိုက်လာတာမြင်တော့တပင်ပေါ်တက်ပြေခွေးနှစ်ကောင်ကလည်းမျက်ချီပြတ်မခံပဲတပင်အောက်ကအပေါ်မော့ကြည့်ပြီးတော့စူးစူးဝဟောင်းနေကြတယ်။
be the Luya Laro, the Yenazo Mamia Bime, a pinboma shiman the yata, then bong yet tow the soup on me or me ne diabiene, me dog the Ishaya Laro, me a Buddha, me go dam a canine nata, the year had simply yabiene. Dilone the pin that depends in a trapiema, Meluna met the year karma, me be mama later near, gonna suit the pink on a wimpy biene, a low wimpy or queen of gama, a bawani tie on here, the pink on ema. The Yanazo, she meant the yata, the Paco Papio, Zenda Boga, the Mauya Tauri Pietabio, Mina Dibiene, Mesaga, Dirga Puapia Muda, Pinbiro. Attends are all than we are Piotware, the Conema, a Tao Milan, Yon and Ritualai, meaning Doro, the Conan Shajilia, to the Long Ure Laushi, think with it, Ditagon, do yare. Dear, think with it, young Samuel, Dirao, Ayole, Yen and Yara, all of Yobi. มีหลองลุตีนี่ได้ทิ้งขวดจะโก้เตชิยาวเตยูลาเร่เตยาวดอกจีกุนขวาบิยอเอเยนสาตาวเทมีหลองทาบิเมอตาเมจัดเจ้าเบชิเกอปีอ่อขุยนกเอาเลยตะชู่ชาจุยตู้จังมินุนกเอาใหญ่ขยันอาสุรอเตยันเนจอยอตาวมินุเลยสาจาลุเปียวไลตีเลยมีหลองทาเร่ทิ้งขวดจะเตาเอเยนสาตาวเคเปียนเอาไปมาเตยันเนจอยเอาเทมตุยารอบิทบิเมตัญญามารอเนจอยเนเปลี่ยนตุยารเลยลุเดียวอตวินเนตุยารอผิดเด เมงอ่ะปอมาตึกไปแล้วยัดเสร็จอเมเจ้าตัวคู่ซ้ํามีอ่ะเนี่ยง้าวมีเนี่ยไต่ตึกไปแล้วอะยันน่ะซ่าตอกผิดเด้ลูกมันจริงมันน่ะเปล่าเลยทีโลลงต่อเมนตะเยบัวจุดตั๋วไปมะล่ะอะกูลูบัวยောက်เนี่ยล่ะทีโลลงต่อเมนตะเสดเตยบัวจุดตั๋วไปมะล่ะอะกูลูบัวยောက်เนี่ยล่ะมะหอบกูง้ามีจ้องตะกอบัวยောက်เนี่ยทีหน้าตะไหวมาเว้ยสิทีโลส่วนเอ๊ะๆตาเนี่ยง้าวอะน้องอึ่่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 ่
ပြောင်းလဲပြီးတော့ဒီနေ့ကမှရင်ဖြတ်ခနဲ့ပြန်ပြောက်သွားတယ်ပေတလူကထွေတူတူစဉ်းစားမနေတော့ပဲထောက်ကျုံးပေါ်မှာပဲနေပြီးတော့လှုပ်ဆရာတွေဆက်လုံနေတယ်အတန်ကြာတော့ထိုကျွတ်တော့ဝိုင်းမှနေယူရီမှာတတင်းတစ်ခုပြန့်နှံ့လာတယ်မိเจ้าနဲ့ကြီးတကောင်ထိုနေရာတော့ဝိုင်းမှလှည့်လေပြီးတော့တောင်းကျန်းနေရဲဆိုတဲ့တဲ့မယ်မိเจ้าကြီးမှအကောင်ရဲ့စားကြည့်ပြီးတော့ဆက်နှစ်တောင်လင်းငယ်တစ်
嘛，帮多比哦，奥帕古塞勒西森呢，土米古布格林耶路考察嘞，布格林耶个提拉亚中路西亚考嘞中牛油要得卡嘛，而且那亏比巴西多加比，帕文米要多帮送多加嘞。中 area 得到这方面哦，中边嘛得到也是得的咯，原来原来出来是的，得出啊中部嘛，得出啊面的青山里也撇的，面的拍嘛又啊得他家也撇的，米椒安油啊，这边干油啊，干多油啊，得干油啊，面干大油啊，啥地路嘛，地来啊就那提升年年嘛，又啊得他家的，土油啊嘛，你都面是话咯，来呀弄个老干家的，他边伊个包着地他嘛撇通的，红墙的泥墙的，工地墙的晒皮的。这就要白买嘞，这就要阿不送小白盘丝钱，白头白草钱，米浆盘钱，啥嘞老对老干啥嘞？这啥老对路来老难明白，米浆偷钱，米浆盘钱了，路来么老难？因为讲嘞老撇大家，路来老吃明白，么老难呢？老牛来撇的，偷嘞大妈呢？有阿哩嘛？你呢到了个，超呢到了个，你也干什么？有阿代表你家啦？等你阿那等你阿多呀嘛？礼物呗，当表家嘞，大家干什呢？你阿你阿嘛？有阿爹家嘞？特别咩，安迪也冇见，土里大妈依旧一眼抱着一片大草，米椒一笼包嘞，那些米椒了在草底下的路呢，突然生话了么呢？他奥白地大妈呢，土里多，没有奶奶，撇撇嘴，撇撇的。特别咩，今年白马，去年呀，看来那天不会输来，别年呀，拉妈们的个米椒呢，只讲要拉比哦，路呢突然生了，拍死得撇里呀，底下的一段妈妈呢，罗宾。土里大妈米椒盼他妈出息呀，来来拍死我就啥呗没。没有咋地呗，孙子在那米浆拍多出嘛，米浆那几粒钱呢，得得呀！阿家亲戚听伢们伢的表叔家的，我都知道，提米浆那几要来了，恁那土生的，冇干嘛来哟？恁米浆伢骗你那么低五六，表叔那边没，那白嘛？米浆那股来来拍死也多，没洗得老那多哩嘞！阿姑的老辈的路的啊，你们刚撇撇哟，多多加呗，我偏要个变态呢呀！哎呀呀，没谈呢。哎，路片那边没，西谷边没，都没洗的路。西龙也洗不干哦，里那多也没多嘞，没多呢。那天嘛，西外婆不生了没洗，阿妹妹要我来扎了扎，都要那天嘛，我也没洗。阿家米布那嘛，上床没有闺女呀的路，
tu alam alam ni no, bahama meja, tuha tu dua, satu siam sih odlu, kui negau nama, asam jui ni na, toto jabi, kui negau le am sih odlu pibio, mibo bima, kui ini jare, tu je mipakan jalare, cedan jalare, todo lare cedan me, pibio tapi pibio ni lare, kui negau ni ya tabu bina, pibio luah handa lade, he, ni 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 jasa? Ni sih apa ka, ludiau jalare. Atau mana biyo, mana bagalah, jangan kat sana. Luar yang pilih mana, mana lama lama ni ni biyo. Sebenarnya cuaca jodoh jadi ni, mana boleh jangan ni. Tuh ya tu lama le, siri suri le, siapa galah, siapa pilih ni. Biar luar lainnya ni, lain si lain ya. Turu caca, wadukang tanda lai tu mana. An orang nama pilih, biyo wadukang balai caca. Si dia malu, ni ni orang dahwal eh. Tajau ada mio ni ada tanai de, tapi yang dia kama, watan lah tua, bica lai de. Kui nak awal le, waku mino, kau tang tanai. Mien betul le, ngan aji, he? Mien tanya na jom la. Hote, mien tasa gelung aku mija mua yang ni. Di ni ada orang mana mesin yang ngan aji suah ngabe. Ni aku mien dekau ya lai, aje mien upcapi yo, hubakan yuai ma, tuan yang kau la. Aja ma mien tu si kubu ne sa dia welu ya me. Nga te ye buwa rwa miya ngao chumui kere jesu si siye aku miya tiyao te toka yao niya tilo nga te le piya miyo kunyi la piya. Nga na jiya ee lu piyo re. Dijay ma la piyo kunyiya miyo jesu de maare nga na jiye. Ya baare, miya nga niya jesu chao ni piyo ni siyam lu bao a chen shi yong tiwa ko piya piyo hupa gan yuari ma toa yao yao. Miya piya taro lu piy nae ne hupa gan yao te tiyo nga li lo nae mema ting un. Sima buwa ne nga yao bu piy me. เงินจี้อาเปียวอะไรจ้าวไปเดือดร้อนเนี่ยอายุทับอยู่ว่ากูพี่ผู้พี่เนี่ยแม่พี่นี่เสียมาเบ้คุยนักเอาเลยติดตลอดช่วยเอ้ยลูกสาวตัวยามาคุยนักเอาเลยอาชีลาเลยว่าก้าเอาเงินพี่ไล่ดอกตาด้วยตัวมีหน้าใหญ่เลยตาด้วยจะไปตากันแม่มีอ่ะที่นี่ผู้จูเนี่ยชีลาเลยอารมณ์พี่ออกมาจะพักกันกูผู้พี่เนี่ยที่ได้รอตัวเองหุบกันจะตัวเนี่ยมามาบุเอ้ยว่าแม่รีบว่าไปกันบีอ่ะที่เอาการจุ่มไปแม่ลูกเงินจี้อาเปียวเลย ถ้าจะว่าตาเดียวรีบเอาเต็มยอดแต่พักกันกูบอกเพี้ยนเนี่ยไปเดือดรีบเอาด่านเนี่ยรีบเอาการมีเจ้าหน้าที่มาเรียวจ้าบอกเต็มยอดมีแต่พักกันพี่กูเลยอ่ะตัวมีอะไรมีแต่มาตัวละเนี่ยงับเพี้ยนเลยเนี่ยจะช้าเลยอ่ะตัวเอกมาแต่เอาเปลี่ยนสูจ่าเลยหูเลยอ่ะรู้เท่าเรื่องเนี่ยสิเลยจะเส้นรู้เว้ยมีอะไรกันเลยวันนี้มาสัตว์ตาทารุไอ้ลองมีเนี่ยพี่มาบอกมันนี่มาเวียพี่ตัวเราอะไรสมองแต่ไม่ใจอ่ะ มีหัวทว่าดาวเลยมันเนี่ยทุกข์ค่ะปู่วิโยอ่อนอ่อยเลยมีแต่พักกันมาเชียร์อยู่อันนี้นี่แหละค่ะมาเงินจี้อาลีบอกเปลี่ยนได้เลยลู่เดียวตัวเนี่ยตลาดรับเชื่อช่วยเรื่อยๆอย่างเดียวเงินจี้อาเอาการลีโลไปวิโยไปเดือดรัวลีอัวทำมีอ่ะสิยังเนี่ยว่าตายยังไม่ไปเลยพี่ลูกอ่อยยังเนี่ยช่วยเรียกเอ็นจิมยังอยู่อันนี้พี่ตาจ้าตีจะจำยังไม่เป็นเนี่ยว่าตายยังคงตลอดพี่ตัวเลยช่วยเรียกเอาดอกลู่เดียวก็ว่าตาเส้นเวียนเนี่ยพี่เลย มันนี่ยังไม่ไปอ่ะที่เอาวัดเก่ามีจังสวยตัวเลยเชื่อใจอะไรที่ว่าเราเสียที่มันเอาวัดตาลายอย่างเนี้ยเนเน่เราทุ่งสันตุลูเบลูเปียวไปเปลี่ยนตัวตัวเลยวัดตาด้วยเนเน่เวจันอ๋อไปเดือดรู้งาสาวฉันทับไปอ๋อกงมีเอาเนี่ยถ้าเจ้าจันนวัดตาสมัยยาวหน่อยไปน่าจะวัดตาอย่างวันงวยเนี่ยสาตาวเนี่ยสิว่าช่วยไปอ๋อตีลายจงไปกูเปลี่ยนกูแล้วเลยที่วัดตาเรียวไม่เป็นรู้สามาเลย ต้องคัดเตะตรงมีอ๋อชีสันน่าพี่ถอยนามาชับไปเลยงาลาสามเอลูพี่เอาไปเงินจี้อาไม่แก่ไปกูเปลี่ยนเส้นตัวเลยขณะจะเงินจี้พี่เอาใจไหมไปเดือดรัวตาเรียวตรงมีชีสันมาชีเอพี่ถอยนาวตัวปงไปเลยเด้เอลูปงไปพี่เอเตชี่เอาเปลี่ยนได้เลยขณะจะรอชีสันมาชีไล่หนุ่ยลูกขลาบีอ๋อมีเจ้าหน้าที่ที่พี่บอกเลยตัวกูร้องอันนี้เอาพี่พี่เอเอเยอะซาจีเลย เงินจี้อาตาเรียปงไทยเนี่ยที่ตลาดวิโอตาโดนอยู่ตรงจึงก้าวอยู่วิโอมิวใช่ทุ่มมีเจ้ามาส่วนนี้ตัวรีชีไปไหมอาตาอยู่ใกล้เพื่อสาตาลุ่มยาอาจจะตากองมีอากองตีบ่าอากองไล่มิววิโออากองจีบ่าตาเย่ด้วยมาอับปุ๊กแค่มีมาสาตาวนั่งใจอากูเลยไปเดือดรู้ชาติอาตาโดนอยู่ตลอดสิ่งก้าวมิววิโอมาชีเรียเปลี่ยนเส้นตัวเลยน้องป้ายเย่ด้วยมาเลยเงินจี้อาตากองยาลายขามาไปเดือดรู้สิ่งเตยอยู่ลาวิโอ ไอ้ลูกเว้ยวิ่งย่าสาเท่าใจไปเดือดรู้เลยต่อเลยตัวไปอ๋อไม่ไล่เสียร้องมันลูกเว้ยเงินจี้เตยอยู่ไรตากองเนื้อชับอยู่สาเท่าเจนยังชาเจนเนี่ยเส้นพี่นี่อยู่เลยแต่เนี่ยไปเดือดรู้สิ่งเงินจี้อ่ะนัวตากองเตยอยู่ไรล่ะจ้าจะช่วยยามีอ่ะจะช่วยคุยวิสาเท่าเด้ที่รู้เนี่ยเต็มใจกันมาไปเดือดรู้สิ่งพี่ต้นอาช่วยยาวไร
ပေတလူတဲရှိရအောင်ရွာသားအချို့ရောက်လာကြတယ်သူတို့ကလက်မှုချောင်းရပကဖြစ်ပြီးတော့နွားတကောင်ပျောက်သွားပြီးနောက်တနေ့မှာအမဲသားလာရောက်လာကြမတင်ကားကြတော့အနောက်ကလိုက်ကြည့်လျာပေတလူနည်းနေရာတိပြီးရောက်လာကြတာဒါငါတို့ရွာပျောက်သွားတဲ့နွားပဲနွားတခုတော့တွေ့ပြီပျောက်သွားတဲ့နွားကောင်တွေ့ရခါမှာတဲတဲ့ဝင်ကြည့်ရောပေတလူနဲ့ခွေးနှကောင်မတွေ့ရတယ်ခင်ဗျာဘယ်သူလဲငါနာမည်ပေတလူမင်းတို့နွားငါမခိုးဒါပြည့်
ဒါကြောင့်နည်းနည်းတော့တွေ့ဝေသွားကြတယ်ဘာဖြစ်လဲဆိုတော့ညနေဘက်အချိန်ကန်းဆက်မှာရေတောက်ဆင်းနေတဲ့နွားတစ်ကောင်မိเจ้าကအမီးနဲ့ရိုက်ချပြီးရေအောက်ကိုဆွဲယူသွားတာကိုမြင်လိုက်သူအချို့ရှိနေရပဲရွာဘက်ကိုအမဲသားလာရောက်တော့ကနောက်တစ်ယောက်ပါလာတယ်သူ့ဘက်မှာလည်းသူကဒီမှမနေဘူးတခြားမှနေရဲ့ဘာပဲဖြစ်ဖြစ်ကျုပ်တို့နွားကိုပေါ်ရောက်တဲ့အတွက်ရော်ကြီးတော့ပေးရမယ်ဘာလို့ပေးရမှာလဲရေတွေရရတဲ့အသေးကောင်တို့ကတပြားမှပေးစရာမလိုရေအစုံကုန်းတဝက်ဆွဲစကားရှိရမယ်ငါမှတပြားမှမရှိဘူးအဲ့လိုပြောတော့ဘာမှမပြောဘဲနဲ့မကြည်မနက်နဲ့နွားကောင်ယူပြီးတော့ပြန်သွားတယ်။နောက်ပိုင်းထုံညာတဝိုက်ကရွာတွေကကျွဲနွားဝက်စတဲ့တတဝါတွေကိုမိတောင်းဆွဲသွားပြီးနောက်တနေ့မှလူနှစ်ယောက်တို့ကအမဲသားဝက်တာတို့လာရောက်တာကိုတွေ့ကြလေရာပို့ပြီးတော့မတင်ကဖြစ်ရတယ်။မိတောင်းကသူ့လိုမွေးထားမိတောင်းများလား။ကျွဲရင်နွားတွေမိတောင်းဆွဲခံရပြီးနောက်တနေ့ဒီလူနှစ်ယောက်ကလာလာရောက်နေတာ။ဟုတ်တယ်။ဟိုသူနဲ့တဲရှိမှာနွားကောင်ပြက်ကျွဲကောင်ပြက်တွေတွေ့ရတယ်။ယူမှယူရလား။ဒီတိုင်းတော့သူ့အရေးယူလို့မရဘူး။ဒီလူကြီးမရှိမှအိမ်မယ်မလားရှင်းလိုက်တာပူကောင်းမယ်ထင်တယ်လို့တိုင်မြင်ကြတယ်ညချင်းရောက်တော့တေလာရကျုံဘက်ကိုလှေတစင်းဖြတ်ကူလာတယ်လူငါးယောက်ပါလာပြီးတော့လက်နက်တွေလည်းပါလာတယ်သူတို့ရည်ရွယ်ချက်ကခွေးနှကောင်နဲ့ပေးတယ်လို့တုတ်တင်ပြဖို့ဖြစ်တယ်ဒါပေမဲ့တေလာရကျုံဘက်မရောက်ခင်ရေးလဲကောင်အရောက်မှာအနှဲရောင်မိချောင်းတကောင်ရောက်လာပြီးတော့ခလီအောက်ကတိုက်ခိုက်တာကြောင့်ခလီမှောက်လေတော့တယ်ရေးလဲကောင်မှာကလေးနဲ့တွေ့တဲ့အခါမှာမိချောင်းရလာရောက်တိုက်ခတ်လေရာပြေးစရာမရှိတော့ဘူး။ထိုညမြစ်ထဲကစူညံကုညီတောင်းတန်တွေပေါ်ထွက်လာပြီမဲ့ကလေးတစင်းမှလာရောက်ကုညီခြင်းမရှိ။နောက်တော့အော်ဟစ်တန်တွေကတဖြည်းဖြည်းပျောက်သွားလေရော။ຫນွေနောက်ကလာရောက်လာတာကြောင့်ကောင်းကင်ပြင်မှာတိမ်ညိုတိမ်မဲတွေကနေရာယူစားပြုလိမ့်ပြီ။အချိန်ကညာဘက်ပိုင်းအချိန်ကြေရောင်ကမှုံပြပြ၊လာရောင်ကလင်းတခါမောင်းတလဲ။လမှုတော်ပြရှိတဲ့နေရာဘကဘုံငှက်အီတန်တွေပေါ်ထွက်လာတယ်။ရှည်တက်ချိန်တခါရေကြချိန်တခါမမှန်အော်တဲ့ဘုံငှက်အတန်ကတခြားငှက်အော်တန်တွေနဲ့မတူပဲတအီအီနဲ့အတန်ထွက်နေတတ်တယ်။ဒါကြောင့်ဒေသခံတွေကဘုံငှက်အီတန်လို့ပြောတာဖြစ်တယ်။၎င်းငှက်ကမြစ်ချောင်းပင်လယ်နဲ့နေတဲ့နေရာမှာအနေများပြီးတော့ရှည်တက်ဦးတစ်ချိန်ရေကြဦးတစ်ချိန်မမှန်အော်ပေးတတာကြောင့်ငါဖန်သမိုက်အတွက်ကတော့တန်ပတ်ပေးစရာမလိုတဲ့နာရီတန်တွေပဲဖြစ်တယ်။နိုင်မရှိတဲ့ကြေးလက်တော်ရွာတွေမှာဖုံးတော်ကြီးเจ้าကတုံးမောက်ခောက်တန်နဲ့ဘုံငှက်အတန်တွေမှာနိုင်တန်တွေဖြစ်တယ်။အာယုံတက်ချိန်မှာတုံးမောက်ခောက်ပါလေသမားတို့လေရောင်ဆင်းဖို့ပြင်ဆင်ကြတယ်။ဘုံငှက်ဤတန်ကြပါငါသမားတို့အတွက်ပိုက်ဖော်ဖို့ပိုက်ချဖို့အချိန်ရောက်ပြီ။အခုလဲကန်းချစ်တချောင်းကဒီရီတက်တန်ဘုံငှက်အော်တန်တွေပေါ်လာပြီးရင်တော့ရေစီးကတဖြည်းဖြည်းတန်းဆပြုတ်လာတယ်။အထက်ကရေစီးနဲ့အတူမျောပါလာတဲ့ဖီရာအုံတွေအမိုက်တရိုက်တွေတတော်တို့မှာရေစီးအရှိန်တဖြည်းဖြည်းနှိမ့်ဝတာကြအရှိကိုပဲဆက်သွားရမလားဒါမှမဟုတ်လာရလန်းအတိုင်းနောက်ကျောင်းကိုပဲပြန်လှည့်ရမလားတေချာမသိဟန်နဲ့ရေပြင်းမမဝဲလင်နေကြတယ်ရေပြင်းမမမျောနေရဲ့လမှုတီမဲတို့ကတန်ခမောက်စောင်းထားနဲ့တူပြီးဖြူပိုင်းထောက်တီတို့ကရေပေါ်တဝက်ရေအောက်တဝက်နဲ့တောင်မွေးထောက်ထားနဲ့တော်တူတယ်သူတို့ချင်းတွေးတော့မေးကြတယ်ကိုခမောက်ဖေသွားမှလဲဗျမတီသေးပါဘူးကိုတောင်မွေးရဲ့ခမရောမတေချာသေးပါဘူးဗျသူခေါ်ရအတိုင်းရှိသွားမယ်ဆိုသွားနောက်ပြန်လဲဆိုလဲပြန်လှည့်ရမှာပေါ့ကိုဒီလိုင်းရဲ့သဘောတိုင်းပဲပေါ့ရေစီးတန်သွားတဲ့အချိန်ရောက်တော့ကဲကြီးဘမရှင်ရဲ့ပြိုက်တော်ဆက်ကလှေတစင်းလှော်ထွက်လာတယ်။မိမောင်စောဒီငမဲအောင်တို့တောင်းရောက်လိုက်ပါလာတဲ့လှေပဲဖြစ်တယ်။၃ရောက်စလုံးကအသက်25ဝန်းကျင်ရှိပြီးတော့တွက်လက်ဖြတ်လိုက်တယ်။သူတို့၃ရောက်ကမိချောင်းဖက်တဲ့အလုပ်ကိုလုပ်ကြတယ်။ရေလုံငန်းမြောင်များစွာရှိတဲ့အနက်အသက်အန္တရာယ်နဲ့နေရဲ့အလုပ်မျိုးဖြစ်တယ်။ဝင်ငွေများများရတာကြောင့်လူတိုင်းလှုပ်ချင်ကြပေမဲ့အသက်ပေးအန္တရာယ်ကြောင့်မလှုပ်ရဲကြတာဖြစ်တယ်။မိချောင်းကကိုခန္ဓာကြီးတယ်လို့ပြည့်ရည်များတဲ့တတဝါတစ်မျိုးဖြစ်တယ်။ရေအောက်မှာတော့လကောင်၊ကုန်းပေါ်မှာတော့လကောင်နေနိုင်တယ်။ဝီလငါလင်းပိုင်စားတဲ့တတဝါလို့ရေထဲမှာနေပေမဲ့လေနဲ့အသက်ရှူတဲ့တတဝါဖြစ်တယ်။ရေတတဝါဖြစ်ပေမဲ့ရေအောက်မှာအချိန်ကြာမြင့်စွာမနေနိုင်။နေမောင်တို့တောင်ရောက်ကလူနဲ့တရိတ်ဆန်တို့အန်ဒီယံပေးမှုများတဲ့မိချောင်းကိုပဲဖန်ဆီးကြသူလို့ဖြစ်တယ်။သူရဲ့လေထဲမှာမိချောင်းဖန်ရမှာတုံတဲ့ပစ္စည်းကရိယာတွေအစုံအလင်ပါတယ်။နီမောင်ကဆလွတ်ထိုးဖို့တာဝန်ယူတဲ့ခေါင်းဆောင်ဖြစ်တယ်။စောတိယနီမောင်အနောက်ကနေရာယူပြီးတော့ဆလွတ်ကျိုးအလိုက်သိချပြရတဲ့ဒုတိယလူဖြစ်ပြီးငမဲအောင်ကလေကိုတက်တန်ရေးတန်မကြအောင်လော်ပေးခြင်းဖြင့်အ
အတော်လာဖြောက်စေဖို့ပေးကင်ပြည့်တောင်းဝင်ယူရတယ်။သုံးယောက်စလုံးသူညာနဲ့သူတောင်းဝင်ကြီးမှအောင်မြင်တဲ့အလုပ်ဖြစ်တယ်။မိမာကစလို့တကယ်နေရာမှာရောက်နေတဲ့မိကြောင်မလွဲ့အောင်မလွှာဖြစ်ထွန်နိုင်တဲ့အရေးအချင်းရှိရဲ့အဲဒါကြောင့်လို့ဖို့ကင်ဘက်တွေကလက်ဖြောက်စလို့တမားလို့မြည်ပေးထားကြတယ်။သူတို့လေထွက်လာတော့လာရောင်ကရှေးပြင်ပေါ်တစုံတစဆဖြတ်စင်းစားပြူလာပြီ။တနေ့ရောက်တော့မိမာကရှေးကိုလက်
အခုတော့ဒီညတော့အိမ်မှာငနေကြီးလို့အမိပေးတာတဲ့မိကျောင်းနဲ့ကြီးတကတော်တော်လေးတောင်းချက်နေရဲ့မိကျောင်းကအကောင်ရွယ်စားတော်တော်ကြီးတယ်တချို့ကနတ်မိကျောင်းလို့ပြောနေကြတယ်နတ်မိကျောင်းလားဘာလားတော့မသိဘူးအဲ့ဒီမိကျောင်းနဲ့ကြီးကလူတွေကျွဲနှောတရိစံတွေဝက်တွေတော်တော်များသိစားရတယ်ကမ်းဘက်ကိုတော့မစင်ရတော့ဘူးလို့ပြောတန်ကြတယ်နေမောင်မင်းရောဘယ်လိုထင်လဲထိုကနေမောင်ကအရှိတ်ဘက်ကိုခရူးဆိုင်ကြည့်ရင်ပြန်ပြောတယ်နမ်မီကျောင်းတော့မဟုတ်နိုင်ဘူး။နေတော်ရောက်လာတဲ့တာမန်မီကျောင်းတကောင်းပဲဖြစ်မယ်တင်တယ်။နမ်မီကျောင်းဆိုရင်လူနဲ့တရိတ်ဆန်တွေရောဒီလောက်ဒုက္ခပေးမှမထင်ဘူး။ငါတို့တော့ရောက်အဲ့ဒီနမ်မီကျောင်းတာရရင်တော်တော်ဟန်ကြမှာပဲနော်။အချင်းချင်းပြောချက်ရှိပြီးတော့လက်ဟန်ချီရနဲ့ပဲပြောကြတယ်။ညီမောင်ကထူးခြားမှုတွေ့ရတဲ့နေရာကိုလက်ညှိုးထိုးပြတာကြောင့်ငမဲအောင်ကလှေကိုအဲ့ဒီဘက်ကိုလော်တယ်။လှေလော်တာကြွန့်ကျင်တာကြောင့်တက်တန်လည်းမကြားရ၊ရေတန်လည်းမကြားရ။ညီမောင်ကမီးစလိုက်နဲ့လက်ဆွဲတော်စလို့ကိုအတင်းဖြစ်စေဖို့အတွက်နေရာမှာချထားလိုက်တယ်။အနောက်မှာထိုင်နေတဲ့စောတီကလည်းကျိုးတွေမရှုပ်ထွေးစေဖို့အသည့်ပြင်ဆင်ပေးထားတယ်။ညီမောင်လမ်းမြင်ရတဲ့အရာတခြားမဟုတ်လားရောင်ကျနေရေးပြင်ပေါ်မှာလိုင်းကျက်ကုတ်ကလေးတွေထနေရရေတအုပ်အချိန်ဖြစ်တာကြောင့်ရေရအောက်ကလည်းမစီအထက်ကလည်းပြန်လည်းမတက်သေးပဲနဲ့မအီမလဲဖြစ်နေရထိုးချင်ရေမျက်နှာပြင်ပေါ်မှာလိုင်းကျက်ကုတ်ထနေရနှစ်မျိုးရှိတယ်။ရေပြင်ပေါ်မှာရေရေပေါ်နေတဲ့တစ်တုံဒါမှမဟုတ်မိကျောင်းတစ်ကောင်ခရေးရေပေါ်နေတာအကြောင်းပဲဖြစ်နိုင်တယ်။မိကျောင်းကရေတက်တော်ဝဖြစ်ပေမဲ့ရေအောက်မှာအချိန်အကြိုင်းမနေပဲရေပြင်ပေါ်မှာခေါင်းဖော်နေလေးရှိရယ်ဒါမှမဟုတ်တောင်ပေါ်တက်နေလေးရှိရယ်အဲ့လိုနေရခြင်းမှာအကြောင်းနှစ်ခုရှိရယ်တကြောင်းကလေနဲ့အသက်ရှူခြင်းကြောင့်ဖြစ်ပြီးတော့နှုံးတက်ချက်ကမိကျောင်းတရေပြားမှာအပြင်မှာကျန်းပေမဲ့တော်တော်နူးညံ့လာလေရရေအောက်မှာနေပါငပူတင်းတွတ်တာအောင်မခံနိုင်တာကြောင့်ဖြစ်တယ်ငပူတင်းရဲ့တော့ထတ်တာကြောင့်ဝင်ကရဲ့အသားအွင့်လိုက်ပါသွားတာကြောင့်ရေအောက်မှာအချိန်ကြာမြင့်စွာမနေနိုင်တာဖြစ်တယ်ဒီမှာကရေလိုင်းကရက်တွေထနေတဲ့နေရာနဲ့မင်းမွေးရောက်တော့အနောက်ကိုလက်ပြလိုက်လေရာငမင်းအောင်ကလှေကိုရက်ပေးလိုက်တယ်။ဒီမှာကစလိုက်မီးကိုမီးဖွင့်ပြီးတော့ထိုနေရာဘက်ကိုလှမ်းထုတ်လိုက်တယ်။မီးရောင်တဲဖြတ်သွားတဲ့လမ်းတစ်လျှောက်မှာပိုးကောင်ပလူကောင်တွေပြန့်နေရယ်။စူးရှားတဲ့မီးရောင်တန်ကလိုင်းကျက်ကိုလေးတွေထနေတဲ့နေရာကိုရောက်သွားတယ်။ရေပြင်းမမရေရေပေါ်နေတာတက်တော်မှမီးကြောင်တကောင်ပဲဖြစ်တယ်။မီးကြောင်မျက်လုံးနှလုံးကမီးရောင်နဲ့ထိလိုက်တဲ့အခါမှာဟင်းသာပြတ်တာလို့ညည်းနေတော့သိနိုင်တယ်။ဥပမာပြောရရင်ကောင်းနောက်ဖက်ကမီးရောင်လို့နေရနေရ။မိကျောင်းမန်တည့်ရခါမှာလေကိုထူနေရဘက်ကိုလော်ခိုင်းပြီးစလုတ်ကိုခိုင်းပြီးတော့နေရာထရရလိုက်တယ်။ရေမျက်နှာပြင်ပေါ်မှာရေစုံရေစက်မျောပြီးတော့အေးအေးဆေးဆေးပုံနဲ့မိကျောင်းကအန်ဒီအမန်တည်ရချောင်းရေအောက်ကိုငုတ်ပြေဖို့ကြိုးစားတယ်။စလုတ်တကန်းရောက်တော့ညီမောင်ထူနေရအောင်စလုတ်နဲ့ပြစ်ထိုးတယ်။စလုတ်ကပြစ်မှတ်ကိုထိရမရှိမနှောက်မှာပဲဝုံဝုံဆွဲအတန်းနဲ့ထိုးရေလိုင်းတွေထပါတယ်။စလုတ်ထီတော့မိကြောင်ကလူပြီးတော့ယုံတယ်။အဲ့လိုယုံချင်တဲ့စလုတ်ကျိုးတွေကကိုရစ်ပတ်တယ်လို့ဖြစ်ပြီးတော့ကျိုးနဲ့တုတ်တယ်လို့ဖြစ်သွားတယ်။ထိုးခါမိကြောင်ကရေအောက်ကိုငုတ်ပြေလေတော့တယ်။၎င်းဆွဲပြေတော့လေပေါ်မှာအခွေလိုက်ပုံထားတဲ့စလုတ်ကျိုးတွေကမွေးတကောင်လိုရေပြင်ပေါ်ရှုံးဆင်းသွားတယ်။လေဦးမှရှိနေတဲ့ညီမကစလုတ်ကျိုးတွေနဲ့မပတ်မိစေဖို့တတိထားရတယ်။ခြေရောက်ကိုပတ်မိပါသူပါရေရဲ့ပါဝါမှာဖြစ်တယ်။စလုတ်ကျိုးဆုံးတော့ထိတ်မှတွဲချီထားတဲ့ဖော်လုံးတွေကိုရေရဲ့ပြစ်ချပေးလိုက်တယ်။အတော်အတင်းကြီးရဲ့ဖော်လုံတွေကရေအောက်ကိုမြုပ်သွားလိုက်ပြန်ပေါ်လိုက်နဲ့မိချောင်းဆွဲပြရနောက်ကိုထောင်းလျှောက်ပါသွားကြတယ်။နီမောင်လေးကဖော်လုံတွေကိုကြည့်ပြီးတော့အနောက်ကလိုက်သွားကြတယ်။နှုတ်တော်မျက်ခြေပြတ်သွားတယ်။ထိုအခါကံပတ်ကိုပြန်လှော်လာပြီးတော့တနည်းအားမှာဝင်လာပြီးအစာအတောက်တွေကိုစားကြတယ်။တရေအိတ်ကြတယ်။နောက်တနည်းမိုးလင်းတော်မှာလိုက်ရှာလေရာတောင်ပြတ်ပေါ်ရှိဖြိုက်တော်တွေကိုတက်ပြေးသွားတယ်။မိချောင်းခြေရလက်ရာတွေကိုတွေ့ရတယ်။ဖော်လုံးနဲ့ဆလုတ်ကျိုးတွေကတောင်ပြန်ပေါ်မှာအတန်းလိုက်ရှိနေကြတယ်။လှေကိုကမ်းခြေမှာထားခဲ့ပြီးသုံးယောက်သာကမ်းပေါ်တက်ကြတယ်။ပြိုက်တော်ထဲမှာဆလုတ်ထိထားတဲ့မိချောင်းကရှိတယ်။ဆလုတ်ကျိုးတွေနဲ့တခုလုံးပတ်ထားတဲ့မိချောင်းတစ်ခါရောအရှင်ဖန်းစီရဲ့အလုံမှာနီမောင်တို့အတွက်အသက်နဲ့ရင်းရခက်ခဲတဲ့အလုံမဟုတ်ပေ။မိချောင်းတိုက်ရွာမှာတည်င်းစိုးတစ်ခုထွက်ပေါ်လာတယ်။တခြားတော့မဟုတ်ထိုးရွာမှာနေရဲ့ဥပဒင်ရဲ့သမီးမြလေးကင်တရာမိချောင်းဆွဲခံရတယ်ဆိုတဲ့တင်ပဲ။ညနေပဲရေချိုးစင်းနေစင်မှာပုတ်ချတာကိုခံရတာသူ့ကိုဆွဲသွားတာတခြားမဟုတ်ဘူးအခုတလောတော်တော်လေးတောင့်ချက်နေရဲ့မိကျောင်းနဲ့ကြီးပဲကျိုးတို့လှေနဲ့ပြန်လာတော့မြင်လိုက်ရတယ်လို့ရွာသားအချို့ကပြောပြတယ်
မိဘတွေဖြစ်တဲ့သူကတော့တော်တော်ဘူးဆွေးတော့ကရောက်နေရတယ်။ညာလေးခင်ကအတန်း၂၃လောက်ရှိပြီးတော့လပချုံမော်တယ်။ကျွမ်းမာတော့ချောလာစိန်ဝင်ဖြစ်ပြီးတော့ကိုးနောက်ကပန်းနောက်ကလည်းဖြစ်တယ်။မိเจ้าတိုက်ရွာတာမကတခြားရွာလူပြိုကာလာတာတွေရဲ့စိတ်ဝင်စားမှုလည်းခံရတယ်။အခုညာလေးခင်တွေကအနေနဲ့တွေ့ပြီးတော့တည်ခဲ့ရပြီ။သူတမီးလေးကကင်ဆယ်လိုက်တာအလောင်းပြန်ရရင်တော့မှသူတို့ပြီးလို့ရတယ်ခုတော
ုက္ခပေးနေတာသူ့လက်ချက်ကြောင့်လူတွေကျွေးနွားတိရစ္ဆာန်တွေတည်တည်ပြည့်စည်ရတာမနည်းတော့ဘူးအဲ့ဒီအချိန်မှာပဲလူရဲ၃ယောက်ရောက်လာကြတယ်မြန်ကန်တာရွာမှာနေတဲ့နီမောင်စိုးတိငမဲအောင်လို့ဖြစ်တယ်ဥပဒင်နဲ့နီမောင်ဖခင်ဥပရှင်တို့ကလူကြီးချင်းခင်မင်ကြပြီမယ်နီမောင်တို့ကတော့အသွားလာတိတ်မရှိတော့မတိကြပြီရောက်လာတဲ့အခါမှာနီမောင်ကမေးတယ်ဦးကြီးဘလို့ဖြစ်တာပါလဲဒါထက်မင်းကဘသူများလဲကျွန်တော်ကမြန်ကန်တာရွာမှာနေတဲ့ဥပရှင်ရဲ့သားနီမောင်ပါ။ဩဥပရှင်ရဲ့သားကိုမင်းညနေကငါသမီးလေးမိချောင်းဆွဲခံရလို့ဒါတက်မင်းတို့ကဘလို့တီးလို့ရောက်လာတာလဲ။ကျွန်တော်တို့ပြန်ရောက်တော့အဖေကပြောလို့တင်းမိရပါ။ကျွန်တော်တို့တွေးအောင်ရှာပေးပါမယ်။ကျေးဇူးတင်ပါတယ်ကွာလို့ပြောတော့နီမောင်တို့လည်းလှေနဲ့ပြန်ထွက်လာတယ်။လှေပေါ်ရောက်တော့မှစိုးထီရပြောတယ်။မိချောင်းနဲ့ကြည်ဝင်ဆွဲသွားလို့ပြောနေကြတယ်။မင်းညနေပိုင်းကလေးကဝင်ဆွဲသွားတာဆိုတော့အသက်မရှင်နိုင်တော့ထင်တယ်။ပြောလို့မရသေးပါဘူး။ကံကောင်းရင်တော့လေအသက်ရှင်ဝင်ရခြင်းရမှာပါ။မိကြောင်ကလူဖမ်းမိရင်ကြားလို့ချက်ချင်းဆောက်လို့မရဘူးလေ။တားရဲ့တွင်းထဲကိုတည်သွားပြီးတော့ပုတ်တော့မှစားတာ။အဲဒါကြောင့်အရင်တုန်းကတားရဲ့တွင်းထဲရောက်ပြီးမှကံကောင်းလို့အသက်ပြင်ရှင်တဲ့သူတွေလည်းရှိခဲ့ပူတယ်။မိကြောင်နဲ့ကြည်ချီသွားတာဆိုတော့တားရဲ့တွင်းရှိတဲ့နေရာကိုတည်သွားမှာနော်။ဒါပေမဲ့သူ့ရဲ့တားရဲ့တွင်းကဘယ်မှာရှိမှန်းမသိတာ။ငါတို့မသိတော့လေတိရဲ့သူတော့မရမှာပေါ့။ဟင်ဘာတူလဲ။တပွဲစားပေတလူလို့ပြောပြီးပြန်လာကြတယ်။ရွာပြန်ရောက်တော့ပေတလူကြိုက်တဲ့အရင်ကကွန်းနဲ့စားတောက်ဆရာတွေယူပြီးတော့ပေတလူနေရာကိုသွားကြတယ်။အရင်ကလည်းမိချောင်းတို့ထွက်ခါနေရင်ပေတလူစီဝင်ပြီးမှသွားလေရာတိလေရဲ့သူတို့ရောက်သွားတော့နေလေပိုင်းကြော်နေပြီ။အဖနီမောင်တို့ပါလားလာကြ။တဲပေါ်ရောက်တော့နီမောင်ကသူယူလာတဲ့အရင်ကကွန်းအစားအသောက်အချို့ပါပေးလိုက်တယ်။နေမကောင်းဖြစ်နေရလားဟုတ်တယ်ကွာငပြားရောက်ကပြန်ထနေရတယ်အလိုမသွားနိုင်လားတော်တော်ကြပြီငနကြီးလာကျွေးနေလို့ဒါစားတောင်းနေရတာငနကြီးဆိုတာဘာတူလဲငါမိတ်ဆွေတယောက်ပါပဲမင်းတို့အလုပ်ထွက်လာကြတာလားအပေါင်းမေးစရာရှိလို့လာတာမင်းကမင်းကလေးတယောက်ကိုမိချောင်းဆွဲသွားတယ်ဆွဲသွားတဲ့မိချောင်းကအနှက်ရောင်မိချောင်းကြီးပဲသူနေတဲ့တားရွတ်ွင်းနေရာကိုသိချင်လို့ပါသူ့ကိုတွားတတ်မလို့လားမတက်သေးပါဘူးမင်းကလေးရဲ့မိဘတွေကကျွန်တော်တို့နဲ့တည်နေတော့အကူကြီးတောင်းလို့အလောင်းပြန်ယူရုံပါပဲအဲ့လိုပြောလိုက်တော့ပေတလူကမျက်လုံးမိန်ထားတယ်ခဏကြာတော့မျက်လုံးဖွင့်ကြည့်ပြီးတော့သူမတည်သေးဘူးအသက်ရှိသေးတယ်ဒါပြင်းတားရဲ့တွင်းနေရာကိုပြပြပေးပါအဖမင်းတို့ငနက်ကြီးကိုမတက်ပါဘူးလို့ဂတိပေးရင်တော့ပြောပြပေးပါမယ်ဂတိပေးပါတယ်လို့ပြောတော့မှတားရဲ့တွင်းရှိတဲ့နေရာကိုပြောပြတယ်တားရဲ့တွင်းရှိတဲ့နေရာကတေလာရကျွန်းတနေရာမှာဖြစ်ပြီးတော့ပေတလူနေတဲ့နေရာနဲ့မဝေးလာပြီသူနေရာမှာတင်းဆိုင်ဟောက်တစ်ခုရှိပြီးတော့ခြုံထဲပိတ်ပောင်တွေကထူထပ်နေရ။ကနန်ဆိုပင်စတဲ့တက်တန်းရင်လာတဲ့အစ်ပင်ကြီးငယ်တွေကလည်းထိုးနေရာတစ်ဝိုက်မှာရှိနေကြတယ်။ပေတလူပြောလိုက်တာဒီနေရာပဲ။တားရဲ့တွင်းကလည်းဒီနေရာတစ်ဝိုက်မှာရှိနိုင်တယ်။လိုက်ရှာကြည့်ရမယ်လို့ပြောပြီးနေရာအနှံ့လိုက်ရှာကြည့်တယ်။တားရဲ့တွင်းရဲ့တဘောမှာရေအောက်မှာရှိနေတဲ့လိုင်ကောင်းဖြစ်ပြီးတော့အထက်ရောက်ပါရေမရှိတဲ့နေရာ။ပြီးတော့အပေါ်ဘက်မှာလည်းခြေဝင်ပေါက်ရှိတဲ့နေရာမျိုးဖြစ်တယ်။ဒါပေမဲ့အများအားဖြင့်ထိုးပေါက်မှာတစ်ပင်နဲ့ခြုံနဲ့ပိတ်ပောင်လို့ဖုတ်အုပ်ထားတာကြောင့်ရုပ်တရက်မတွေ့နိုင်။တနေရာရောက်တော့လေနဲ့အတူပါလာတဲ့အပုံနဲ့ရတယ်။အပုံနဲ့ရတယ်ဒီနေရာကတင်းဆိုင်ဟောင်းရှိတဲ့နေရာဆိုတော့ငါတို့တရဲချောင်းနေရလား။မဟုတ်ပါဘူး။ဒီတင်းဆိုင်ဟောင်းကအလောင်းမမြုပ်တော့တာကြပြီ။အပုံနဲ့ကတားရဲ့တွင်းထဲထွက်နေတဲ့အပုံနဲ့ဖြစ်မယ်။အေးရောခြုံတို့ဓာတ်နဲ့ခုတ်ထွင်ပြီးလိုက်ရှာတော့အတဲအသေးကျဲဝင်တဲ့တွင်းပေါက်ဝါကိုတွေ့လိုက်တယ်။အောက်ဘက်ကပင့်တင်လိုက်တဲ့လေနဲ့အတူအပုံးနဲ့တွေကအပေါ်လှိုက်တက်လာတယ်။ဒါကတားရဲ့တွင်မဲ့အထဲမှာမိချောင်းရှိမရှိငါအရင်စဉ်းကြည့်မယ်။မင်းတယောက်တည်းဖြစ်ပါမလားနေမောင်။ဖြစ်ပါတယ်။မင်းတို့နှစ်ယောက်ကအပေါ်ဟာပဲစောင့်နေ။တွင်းနဲ့ကိုစိမ့်မှုအတွက်လေကားလုပ်တယ်။အိမ်မှာသုံးတဲ့လေကားမျိုးမဟုတ်ခြေတလုံးအရွယ်ရှိပြီးတော့ဆက်နှစ်တောင်ရှိရဲ့ကနဆူအပင်ပေါက်တပင်ရောလှဲဖြတ်ပြီးခြေနှင်းမိအတန်ဆင်းပြုတ်လုံနိုင်စေဖို့အတက်တွေကိုခြံထားတဲ့တဘာဝလေကားဖြစ်တယ်။လေကားရတော့တွင်းနဲ့ကိုစိုက်ချလိုက်လေရာစေတောင်ခန့်မှာပဲအောက်ကိုရောက်သွားတယ်။လေကားကိုမြေကြီးထဲဝင်ဖို့စိုက်ချတယ်။ပြီးတော့မှအောက်ကိုဆင်းဖို့ပြင်တယ်။နီမောင်ကအချားလက်နဲ့မယူပဲဓာတ်တလက်နဲ့လက်နေမီတလက်ပဲယူသွားတယ်။ဆင်းကနေတော့နှာခေါင်းနဲ့ပါးစပ်ကိုအဝတ်တံတန်းနဲ့ပတ်စီတယ်။ဒီတိုင်းဆင်းမှာတားရဲတွင်းနဲ့အပုံနဲ့တွေရောမခံနိုင်မီ။အားလုံးပြီးရခါမှာတစ်သားထစ်တွေကိုနင်းပြီးတော့
အောက်ကိုဆင်းတယ်တော့လောက်ရောက်တော့အောက်ကိုမီးရောင်နဲ့ထူကြည့်ရတယ်တရိစံအသေးကလူသေးအလောင်းအချို့နဲ့ပြန်ကျဲနေအယူစရီးပဲတွေ့ရပြီးတော့မိသားအောင်မတွေ့ရသေးဘူးတနည်းမှာတော့ရှိချင်ရှိနေနိုင်တယ်ဒါပေမဲ့မိသားဆိုတတ်တော်များကအကောင်ကြီးလေးလေလှူရှားမှုနှိကွေလေးဖြစ်လေရာကုန်းပေါ်မှာတော့ဒီလောက်ဆိုရေးစရာမရှိဘူးအောက်ရောက်တော့မီးရောင်နဲ့ပတ်ထူကြည့်ရတယ်တာရဲ့တို့ရတော်တော်ကြဲဝမ်းပြီးအ
မိမောတတိထားပြီးတော့မိအောင်နဲ့ထိုးပြီးတော့နေရာအနှံလိုက်ရှာတယ်။ကျမ်းမြစ်ပေါ်မှာအယူအဆတွေတရိစံအသေးကောင်တွေနဲ့လူတွေအလောက်အချို့ဟာရှိတယ်။တာရဲတွင်းထဲမှာမောင်မဲနေရာကြောင့်မိအောင်နဲ့ထိုးကြည့်တဲ့အခါမှာရုပ်ပြက်စင်ပြန်တဲ့ကျောက်ဆရာကောင်နဲ့ပုံတံတန်းတွေကိုတွေးလိုက်ရတယ်။အောက်ကိုရောက်တာနဲ့မိအောင်နဲ့လိုက်ထိုးကြည့်တဲ့အခါမှာပုပ်ပွားနေတဲ့အလောင်းတွေနာမှာလဲကျနေတဲ့မင်းကလေးတောက်ကိုတွေ့တာကြောင့်အနားသွားပြီးတော့မိအောင်နဲ့ထိုးကြည့်လိုက်တယ်။ညာလေးခင်ဖြစ်တယ်။စမ်းကြည့်လိုက်တော့အသက်မသေးသေးပဲ။ထိုးချိန်မှာရေကတဖြည်းဖြည်းအိတ်တက်လာတယ်။မိကျောင်းပြန်ဝင်လာပြီ။ညာလေးခင်ကိုပွေ့ယူလာတဲ့အခါမှာတားရဲတွင်းထဲမှာမကျွတ်မလွတ်ပွားနဲ့ရှိနေတဲ့တရက်တပတ်တွေဟာဟန်တားနှောက်ရှက်ကြတယ်။နီမောင်ကပိတ်တော်တွေနဲ့ပထန်တရတော်ရွတ်လိုက်မှပြန်ပြောက်သွားတယ်။လေကားနာပြန်ရောက်တော့ညာလေးခင်ကိုအကျိုးနဲ့ဆိုင်းပြီးအပေါ်ကိုဆွဲတင်ခိုင်းလေရာစောဒီနဲ့ငမဲအောင်တို့ကဆွဲတင်ကြတယ်။အဲ့ဒီအချိန်မှာပဲတားရဲတွင်းထဲပြန်ရောက်လာတဲ့မိကျောင်းနဲ့ကြီးကသူရှိအောင်လာနေရကြအပေါ်အမြန်ပြန်တက်ရတယ်။အခုတော့ပေတလူကိုခတိပေးထားလို့မင်းကငါမတက်သေးဘူးအနောက်မှာပြန်တွေးမယ်လို့ပြောလိုက်တယ်။အပေါ်ရောက်တော့တက်သားလေးကောအပေါ်ပြန်ဆွန့်တင်ပြီးတော့ထိုနေရာထွက်ခဲ့ကြရင်နောက်တော့ညာလေးခင်ကိုလေပေါ်တင်ပြီးနေအိမ်ကိုပြန်ပို့ပေးရာညာဦးပိုင်အချိန်မှာရောက်သွားလေတယ်။ဦးပိုင်နေလို့နေမရအောမဆုံအောင်ဖြစ်ပြီးတော့တတော်ဝမ်းသာနေလေ။ညာလေးခင်မှာကန်ကောက်လို့အသက်ပေးရလို့ခက်ရသူဖြစ်တယ်။မိကျောင်းပုတ်ချတော့ဟာပြင်းထန်တဲ့ဒဏ်ရာတွေရပေမဲ့အသက်အန္တရာယ်တော့မရှိဒါပေမဲ့ကြောင်ရွံ့ထိတ်လန့်မှုတွေချအိမ်ပြန်ရောက်စမှာစိတ်ကပုံမှန်မရှိသေးပဲနဲ့ခရောက်ချောက်ချားဖြစ်နေရယ်ညာဘက်ရောက်ရင်အိမ်မဆုရင်မက်ပြီးတော့ထအော်တက်တယ်ဒါကြောင့်အများကန်တာရွာမှာနေရယ်ဆေးစရာကြီးကိုခေါ်ပြီးတော့ဆေးကုရတယ်ဆေးစရာကြီးမှာတခြားသူမဟုတ်ဥပန်ကောင်းပဲဖြစ်တယ်ဥပန်ကောင်းကဆေးဝါးနဲ့ကုသပြီးတော့မှတပြေးပြေးပြန်ကောင်းပုံမျိုးတော့ပုံမှန်အခြေအနေပြန်ရောက်လာတယ်အဲ့လိုပြန်ကောင်းတော့မှဥပန်ကောင်းလည်းရွာကိုပြန်သွားတယ်။ဥပတင်ကမကောင်းတဲ့အဖြစ်အပျက်တွေဖြစ်နေရကြ။အလူတန်းပြုတ်လို့ဖို့စိတ်ကူမိတယ်။စပားပေါ်ချင်းဖြစ်တာကြောင့်အလူတန်းလုံးတဲ့အချိန်လည်းဖြစ်တယ်။အလူကြီးမဟုတ်ပေမဲ့ရွာဦးကျောင်းမှာရှိတဲ့တန်ကားတော်တွေရောတင်ကန်းတဲ့အခြားပစ္စည်းတွေလူချင်းစွန့်ကြွေးစွန့်ကတ်ချင်းတရားနာချင်းရည်စက်ချအမြတန်ဝေချင်းအနီးပတ်ဝန်းကျင်ရွာတွေကခင်မင်းနဲ့မိတ်ဆွေရောဖိတ်ကြပြီးတော့ထမင်းဟင်းတွေနဲ့ကျွေးမွေးဖို့အတွက်တော့စီစဉ်တယ်။မိသားစုတွေကလည်းသဘောကျတယ်။ဒါကြောင့်အလူရဲ့မတိုင်ခင်ကခင်မင်းရင်းရဲ့မိတ်ဆွေရောကြိုးတင်ဖိတ်ကြရတယ်။အဲ့လိုဖိတ်ကြရမှာသူတို့နဲ့နှစ်ဆယ်စပားအယောင်ပဲပြုတ်လုံနေရဲ့ထုံးအောင်ကျော်ပါဖိတ်ကြရတယ်။ဘူကလေးမျိုးမှနေပြီးတော့စပားတွေကိုလိုက်လံဝဲယူပြီးစံကြိတ်ခွဲပြီးရန်ကုန်တင်းမော့နဲ့တင်ပို့ရောင်းချနေရဲ့စပားကုန်တဲ့စံကုန်တဲ့တယောက်ဖြစ်တယ်။အသက်30ဝန်းကျင်ရှိပြီးတော့အပြောအဆိုလေးဝဲတယ်။ဥပဒေတို့မှလေအေးကတော်တော်များများရှိလေရာစပားအထွက်ကလည်းကောင်းတယ်။ဒါကြောင့်ထုံးအောင်ကျော်ကမကြခဏလာပြီးတော့စပားဝယ်ယူလို့ရှိတာကြောင့်ဖောက်တယ်လို့ဖြစ်နေရယ်။ထုံးအောင်ကျော်ကလည်းချော်မော်တဲ့ညလေးခင်ကိုစိတ်ဝင်စားနေရကြောင့်သူတို့မိသားစုနဲ့ခင်မင်းမှုရစေဖို့စူးစမ်းနေသူဖြစ်တယ်။အခုဥပတင်ကအလူရက်မာလာဖို့ဖိတ်ခေါ်တဲ့အခါမှာဆက်ဆက်လာခဲ့ပါမယ်လို့ပြောသွားတယ်။အလူရက်ရောက်တော့ရွာကျောင်းမှာပဲပြုလုပ်တယ်။ကျောင်းကနှစ်ထပ်ဖြစ်ပြီးတော့အပေါ်တက်မှာတန်ခါတွေစွန့်ကြွေခြင်းစွန့်ကတ်ခြင်းတွေလုပ်ပြီးတော့တီးကြဖိတ်ထားတဲ့ဧည့်သည်တွေရောထမင်းပြင်ကျွေးရယ်ကျုံးမွေးကိစ္စတွေကိုညာလေးခင်ကမိမပြိုတတိုင်းနဲ့စီစဉ်လောက်ကင်ပေးတယ်။ရွာသူရွာသားတွေနဲ့တမန်ဧည့်သည်တွေကိုကြောင်းအောက်ထပ်မှာပဲထမင်းဟင်းတွေနဲ့ကျွေးမွေးအိတ်ခံနဲ့ထိုးလောက်ကိုရွာကန်ကာလတာတွေကတောင်းရောက်လောက်ကင်ပေးကြတယ်။ထုံးအောင်ကျော်တို့ရောက်လာတော့ကြောင်းအပေါ်တက်ကိုတက်လာတယ်။သူ့နောက်မှာအလုတ်သမား၃-၄ယောက်လည်းပါလာတယ်။သူကကြောင်းပေါ်ရောက်တာနဲ့ဥပဒေနဲ့ဒေါ်မြမေတို့နှုတ်ဆက်ပြီးတော့ယူလာတဲ့လက်ဆောင်တွေကိုပေးတယ်။ပြီးတော့မှညာလေးခင်ကတောင်းရောက်စကားပြောတယ်။ညာလေးခင်နေကောင်းသွားပြီမလားဟုတ်ကဲ့ကောင်းသွားပါပြီဟိုတလောကတည်င်းကြတာလာခြင်းပေမဲ့အလုပ်တွေများနေနဲ့မရောက်ဖြစ်ခဲ့ဘူးဘာဖြစ်တာလဲတာမန်နေမကောင်းဖြစ်တာပါတကယ်လို့မြို့မှာလာပြီးရောစေးရုပ်စေးကပြကျင်နေဆိုရင်အာမနာနဲ့နော်ပြောတာပြောပါကုညီပေးပါမယ်ကျေးဇူးတင်ပါတယ်ကုညီလိုရင်တော့ပြောပါမယ်ကဲဟိုမှာထမင်းပွဲပြင်ပေးပါပြီတခါရင်ဝင်စားကြပါလို့ပြောပြီးခေါင်းရင်ပတ်မှာထမင်းဝိုင်းပြင်ထားတယ်တော်ကြတော့ចောင်းပေါ်လူရဲ၃ယောက်တက်လာတယ်ဒီမောင်စိုးတိငမဲအောင်လို့ပဲဖြစ်တယ်ကျောင်းပေါ်ရောက်တော့နေမောင်ကဥပတင်နဲ့ဒေါ်မြမေတို့နှုတ်ဆက်တယ်။မင်းရဲ့မိဘတွေပါမလာဘူးလားနေမောင်။အဖေနဲ့အမေကမြို့သွားနေလို့ကျွန်တော်လာတာပါ။အ
အခုလိုလာရကျေးဇူးတင်ပါတယ်ကွာ။ဟိုမှာများလေးတင်ရှိရယ်။တခါရဲတောင်းဝင်စားပြီးရောလို့ပြောတာကြောင့်ညီမောင်တို့ကများလေးတင်ရှိရအောင်ရှောက်သွားပြီးရောမေးတယ်။နေကောင်းတော့ပြီမလား။ကျမဘာဖြစ်နေလို့လဲ။အော်ဟိုတလောကနေမကောင်းဖြစ်နေရယ်ဆိုတာသတင်းကြလို့ပါ။ညာလေးခင်ကမကြေမနက်နဲ့မျက်စောင်းထိုးပြီးရောထွက်သွားတယ်။စိတ်ထဲမှာလည်းစကားမရှိစကားရှာပြီးရောလာပြောနေထင်တာကြောင့်တင်မောင်တို့ထမင်းဝိုင်းဆက်သွားပြီးတော့လုပ်ပေးစရာရှိရာလုပ်ပေးတယ်။ညီမောင်တို့၃ယောက်ကကျောင်းအောက်ကိုပြန်ဆင်းသွားကြတယ်။ထိုကအဖော်အဖြစ်လုပ်ပေးနေကြတဲ့ရင်မင်းနဲ့မာလာတို့ကညာလေးခင်အနာကိုတိုးပြီးတော့ပြောတယ်။ဘသူတွေလဲ။ဟိုဘက်ရွာလို့ထင်တာပဲ။အဖေတို့လည်းသိရထင်ပါတယ်။နင့်ကဘာလေးလာပြောနေရလဲ။ဟိုမင်းဒီမင်းနဲ့စကားမရှိစကားရှာပြီးတော့လာပြောနေရ။ဒီမှာအဲ့တဲ့ရီအဲ့ခန္ဓာလင်းဟင်းမှဆိုတာနဲ့သူပြောရလဲနားမထောင်တော့ပါဘူး။နီမောင်တို့ကကြောက်အောင်ပြန်ဆင်လာပြီးအစုံဘက်မှာရှိတဲ့ထမင်းဝိုင်းမှာပဲထမင်းဝင်စားနေကြတယ်။အဲ့ဒီအချိန်မှာမနီမဝင်းမှာရှိတဲ့တပင်အောက်မှာရက်နေတဲ့လူတစ်ယောက်ကိုမြင်လာရတယ်။အသားမဲမဲနဲ့အဝတ်အစားအဟောင်းတွေဝတ်ထားတယ်။ထိုသူ့ကိုမြင်တော့နီမောင်ကထမင်းစားနေရနေရက်ပြီးထိုနေရာကိုရှောက်သွားတယ်။ခမရထမင်းစားမလို့လာတာမလား။ဟိုမှာတခါရဲဝင်စားပါလား။ငါကအဲ့ဒီနေရာမှာစားလို့မရဘူး။ငါဖက်သမားဆိုတော့ငညင်နဲ့တွင်နေမှာစိုးလို့ပါ။ထိုကနီမောင်ကသဘောပေါက်သွားပြီ။ဒီလိုဆိုရင်ဒီနေရာပဲခဏဆောက်ပါထမင်းနဲ့ဟင်ထည့်ယူလာပေးပါမယ်လို့ပြောပြီးတော့ပြန်လာပြီးစလုံးတစ်လုံးနဲ့ကိုထမင်းနဲ့ဟင်တွေပုံထည့်ပြီးတော့ထိုးသူ့ကိုပေးလိုက်တယ်။အဲ့တော့တစ်ပင်အောက်မှာပဲထိုင်စားနေတယ်။ညီမောင်ကလည်းထမင်းဝါကိုပြန်လာပြီးထမင်းဆက်စားတယ်။ဘသူလဲလို့ငမဲအောင်ဝါမိတယ်။မသိပါဘူးဒီနေရာမှာလာမစားရဘူးလို့ပြောရတယ်။ထမင်းနဲ့ဟင်ထည့်ပေးလိုက်တာ။စောဒီနဲ့ငမဲအောင်တို့ကလည်းဘာမှမပြောတော့ဘူး။ညီမောင်ကထမင်းစားပြီးတော့ထမင်းစလုံးပြန်ယူဖို့အတွက်ထိုနေဟောက်တစ်ခေါက်ပြန်သွားတယ်။အခုလိုကြွေရာကျေးဇူးတင်ပါတယ်ကွာ။မင်းနာမည်ဘယ်သူလဲ။နီမောင်မခမရရောဘယ်သူလဲ။လူတွေကတော့ငါ့ကိုငနဲ့ကြီးလို့နာမည်ပေးထားတာပဲ။ဟင်။ခမရပေတလူနဲ့တိတယ်မလား။တိတာပေါ့။ तू ကငါ့ရဲ့မိတ်ဆွေပဲ။ထိုးကသဘောပေါက်သွားတာကြောင့်ငနဲ့ကြီးကိုတစ်ချက်ကြည့်လိုက်တယ်။ငနဲ့ကြီးကလည်းသူ့ကိုကြည့်ပြီးတော့တွားဖြည့်ပြီးတော့ရီပြတယ်။ဒါပြင်ဒီနဲ့တဝိုက်မှာလူနဲ့တရိစံတို့ဒုက္ခပေးနေငနဲ့ကြီးဆိုတာခမရလား။ဟုတ်ပါရဲ့ငါကဒုက္ခပေးရမဟုတ်ပါဘူးငါဝမ်းစာအတွက်အစာရှာတာဒီလိုမှရှာမစားရင်ငါဘယ်သူကလာချိန်မှာလဲမင်းကြွေးမလားတပတ်တကောင်လားဝက်တကောင်လားပို့ပေးရင်တားရဲ့အတွင်းထဲမှာပဲအေးအေးနေပြီးတော့အိတ်နေပါမယ်ဒါပေမဲ့လူရိုတတ်တာတော့မကောင်းဘူးငါတော့ကလူပဲဖြစ်ဖြစ်တရိတ်ဆန်ပဲဖြစ်ဖြစ်ရွေးချယ်နေလို့မှမရတာအတိကအစာစားရဖို့ပဲတလောကငါရတဲ့အစာကိုမင်းလာယူရတယ်မလားဟုတ်တယ်မင်းတားရဲ့အတွင်းထဲဆင်းလာတော့ငါရေစက်မှရင်ရှိနေတာပီတလူကမင်းတို့အန်ဒီရမပေးဖို့မှားထားလို့ဘာမှမလုပ်ပဲကြည်နေခဲ့တာတကယ်လို့သာအဲ့ဒီအချိန်မှာငါမင်းကိုဝင်တိုက်ရင်မင်းတယောက်တည်းငါ့ကိုနိုင်အောင်မတတ်နိုင်ဘူးငါလာရအခုမင်းကိုပြောစရာရှိလို့ပါပြောပါမင်းငါ့ကိုတတ်ဖို့မကြိုးစားပါနဲ့မရအောင်ငါတရေဘဝကနေမိချောင်းကိုခန္ဓာရဲ့ဝိညာဉ်အားဝင်နေတာငါမှကံမစိတ်ရှိရှိတယ်မင်းတတ်လို့မရအောင်ငါဝိညာဉ်ကဒီနေရာမှာအမြင်နေလို့မရအောင်နောက်တစ်နေရာကိုရွှေ့သွားရင်မင်းတို့လာပြောမယ်အဲ့ဒီခါကျမှမိเจ้าနဲ့ကြီးကိုမင်းတို့တတ်လို့ရမယ်။ညီမောင်ကဘာမှမပြောပဲစဉ်းစားနေတယ်။နောက်တော့ငနဲ့ကြီးကတစ်ပင်တော်ကိုပြန်လှည့်သွားပြီးညီကန်းရှိရဲ့နေရာကိုဆင်းသွားတယ်။ညီမောင်ကထမင်းစလုံးကိုယူပြီးပြန်လာတော့စိုးဒီနဲ့ငမဲအောင်တို့ကမေးရကြအကျိုးအကြောင်းပြောပြလိုက်တယ်။သူပြောတော့တာဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူး။ဓမ္မဘာပဲလို့လို့တတိယထားရမှာပေါ့။တေးစားနေပြီလို့စိုးဒီကပြောတယ်။အဲ့နောက်၃ယောက်သာပြင်ဖို့ပြင်တယ်။ဥပဒေတော်နှုတ်ဆက်ခြင်းပဲမယ်။ကျောင်းပေါ်မှာတခြားဧည့်သည်တွေနဲ့စကားပြောနေအောင်မြင်တာကြောင့်ကျောင်းပေါ်တစ်ခေါက်ပြန်မတက်တော့ပြီ။ညာလေးခင်ကလည်းကျောင်းအောက်ကိုတစ်ခေါက်မှမစင်းလာတာကြောင့်မတွေ့ရပြီ။နောက်တော့၃ယောက်သာနှုတ်ဆက်တော့ပဲလေရှိရာကိုပြန်စင်းခဲ့ကြတယ်။ညနေပတ်အလူကိစ္စပြီလို့အိမ်ပြန်ရောက်တော့ဥပဒေကညာလေးခင်ကိုခေါ်မိတယ်။ညာလေးခင်မောင်နီမောင်တို့ရောက်လာတော့တေချာဧည့်ခံပြေးလာရဲ့လား။ငါလည်းဧည့်သည်တွေနဲ့ရှုံနေလို့မကြည့်မိဘူး။ကျောင်းမောင်ကထမင်းဝိုင်းတွေမှာသူတို့ကိုမတွေ့မိဘူး။ထိုကမြလေးခင်ကတေချာမသိရကြတော့မျိုးလုံးအဝိုင်းသားနဲ့ကြည်နေတယ်။မြောက်ကန်သားရွာလူငယ်၃ယောက်ကိုပြောရလေ။ငါနဲ့ရောင်မှာစကားလာပြောနေသေးတယ်။သူတို့၃ယောက်ကျောင်းအောက်မှာပဲထမင်းဝင်စားသွားရထင်တယ်။ကျမလည်းကျောင်းမောင်ကထမင်းဝိုင်းတွေကိုအဲ့ခံပေးနေလို့မသိလိုက်ဘူးအဖေ။စိတ်မကောင်းစရာပဲ။နင်မိကျောင်းအဆွဲခံရတော့ကသတိမင်းတွေတော့မသိလိုက်ဘူးမလား။နင်ကိုမိကျောင်းသားရဲ့တွင်ရနေအသက်ရှင်အောင်ကဲထုတ်ပေးတာသူတို့၃ယောက်ပဲ။ဟဲ့မောင်နီမောင်ဆိုတာတခြားသူမဟုတ်ဘူးနော်ညကန်သားရွာငါတို့နဲ့ခင်မင်းကြီးရဲ့ဥပရှင်ရဲ့သားပဲနင်အခုလိုအသက်ပြန်ရှင်ခွင့်ရနေတာ
都给背他了呗。你们俺都没人等不起哟，都背个人等不起哟啦。怎么他又把妈妈丢给了吧？困了背吧呸！姑娘，什么高片的呀？娘离开的呀？多多呢？哎，没表。那对呀嘛，是没那马拉有可比哟。娘跟大约有多不？明白的是嘛？困着了，困背着嘞。离开他妈娘过把可比，阿在阿等姐离得真来多嘞。明早说看下被闹牌，现在过来没生意。离弟弟奶奶可以没多也罗呗。离姐姐奶多了哦，阿多也送没有多呀嘞。没那白马脱开了呀，送啥子没单给嘛？娘跟大约有多家嘞。地朗要终于把马又带你家嘞，又几万个都找明家去嘞。昨天妈咪跟哪里都要包完嘞，因此到对面不要，来下龙岩，等你在龙岩晒表嘞。这做人俺不准小陪喷死嘞，每张喷的老老多了，你忙碌当然要背死嘞。对呀，明天白天嘛，手里那个没有弄啊，你有干部说的没有？表边是啊，有表边的耶。你妈妈这边阿妈偷他嘞，隔壁宝妈第二天他没有。十六周有表片的耶，阿里亲妈呗，是这的头保姆爸的，你的生阿文隔壁哦，伢里个呢婆娘都生来查的，那天嘛嘞，阿头部出疤来，伢里个呀，你妈咪呢看嘛，突然不顾笑来的，伢里个来面哦，你妈哇，阿老都也查来的，伢里个嘛啦，不要来啦嘞，怎么丢被拉个了吧，阿姑呢对进了吧，把表现洗了嘞，怎么阿姑当面谁也洗了吧？爬多嘞，阿哥阿路来的话，怎么没进门？是三个丫头，当门进路吧？第一段当门没路吧？哦，谁在马来不路马的帮忙他吧？怎么阿大哥大爷段也给别个呀？没递给阿路吧？明天陪那没有表马递呀啦？怎么阿大哥给钱别个段？阿哥路的给位结束怎么嘞？阿哥怎么来啦？他差没包？阿哥路可多进路吧？第六门路吧呢？谁在结束等呀？把别路表别没？你要领人啊，那么开门呢？可多不便啊！咋？你忙到么个？昨天那个没有弄吧？隔壁宝妈他们哟，可多看查嘞。那到你忙完，你来看哟。哎，不过可话嘞，前面妈拉昨天个没有弄理由卡，隔壁宝妈们他们哟是搞表你查嘞。对了，么查这边没？啊，亲亲，心里木痒那边。我得等嘛，第六秒的卡嘛，可多让么看一下不咯？谁在嘛碰一位姐姐他嘛抱来嘞？那没有话表嘞？你有没有能碰一位嘞？金牛子也没去了，不如阿妈收拢钱嘛，忙不？大家没好没，你那东要干，米早你也大爷都能问不要，伢来看给来呀的，哎呀，这给不啦？这给不哈，我有生给了他，都固定得先得啦，没人得啦咋不？大家米早呢，我们追给啦，大爷都能生啦，我们对别你爸么啦？表路大家嘞没有毛，你那没有了来对对着来说，提了老板啦，你那米早说看起罢啦。我都要大爷对你提来给别买嘞，怕黑雷把子拍把子，毛的这个多表哎喏，啊，对面是那妹妹是呢，你那拉给人闹嘛，我都没找谁看下别个呀，对嘛呗？他这伢来看下，没找谁看下嘛，太偏心了哟，都那了他们多啊，都多完蛋你嘛呗？嗯，不都那有嘛嘞？他今早来哟，没有嘛呢耶，是怕公的呢，身边呢熟了呗？毛把哦，好像我都对呀嘛啵，啊，天天表你咋了吧？他的你弄尿毛，洗漱他的腿，洗你被拉了，我没按完没来的，把路没留嘞，没洗有种衣裳子个表没落嘛啦，新没样不闷的没了，我没按完小狗小狗呢，多撇不要洗你嘞，那他没表了呗，阿姑嘛对呀说了，没表对吧？那他搞对嘛呗，他表把了没都表了，明个领尿干，你上头来摘，他不买，洗漱的模样没了，没洗咋呗？那他立的嘛尿一包完，还得阿龙他们追嘞。五百姓呢，到这没路了，突如之间要来了，伢来看到几票了，完蛋你咋嘞？人家你也看嘛，弄啥人？伢来看呀，你妈红票嘞？阿姑，怎么路哎嘛？他们最近呢，半夜拉来没嘞？第一对了，阿六个月伢来路拉来没没听哦，那一对三姐也拉给吧没？谁的那些路配酒呀嘛？没拉进路啦？第二对嘛，南山那里嘞，给他们去包，伢来看明个拉上老马呗，拉啥家没嘞？嗯？怎么不都能上网嘛嘞？牛娃那年是把工队里呢，身边也听路吧，没好把握。第二天嘛，路克里比段，哎，我得靠哪个把门路标了嘛？靠你标，你是个偏心娃嘞。你们那东阳家的大伯听来不比，你托大了，手提也没嘞。你嘛，一切你不路嘞，包米啊嘞。伢来看，错的老拉的老蛮那几呢？啊，顾着看，哎，我老要拉比是了，身边也拉路米啊。
ู้ตะกูเกเกลูลากระราขึ้นมาว่าตะจากิสาตุ้ยมณีบาเนตูอ่ะงารู้โลต้อมาเนี่ยตัวริโอซึ้งဝင်ซาเมบอมาปอบาวนีมามาပြောได้กะมาจันเนี่ยก็บ้ามาไม่ပြောတော့บิตะเกรอฉิชิมิตาสัวลูวะเตอะอะยาเต็งเมยองเนน่ะลุยเมยองเนขัดเตอะอะยาမျိုးဖြစ်တာโกรึไม่จုံมู้เตยาจานีมองนูอะเนเนตีบุไม่ลွယ်ละดีบิကူတလောရပ်ပိုင်းလာပိုင်းအတွင်မှာပဲငနဲ့ကြီးလို့အမည်ပေးထားတယ်မိချောင်းနဲ့လက်ချက်ကြောင့်လူနဲ့တရိစံတွေတေကျေပြက်စီမှုပြုရတယ်မိချောင်းဖန်တမအချို့ရောက်လာပြီးတော့ငနဲ့ကြီးကိုဖမ်းဖို့ကြိုးစားပေမဲ့မအောင်မြင်ကြသေးပြီတချို့မိချောင်းဖန်တမတွေမှာငနဲ့ကြီးနဲ့တွေ့ပြီးတော့တေးရတာပဲရှိရဲတချို့ရွာတွေကလူတွေကမိချောင်းဖန်နဲ့ညီမောင်တို့လာရောက်ကူညီတောင်းပေမဲ့ညီမောင်တို့ကလက်မခံဘဲနဲ့ဥပဒေမြင်ញញင်းဆန်လိုက်ကြတယ်ဘာဖြစ်လို့လဲဆိုတော့ငနဲ့ကြီးကိုမတက်ပါဘူးဆိုတဲ့ကိစ္စကိုပေးထားတာကြောင့်ဖြစ်တယ်တချို့ရွာသားတွေကရွာသူရွာသားအချင်းချင်းအကူအညီမပေးဘဲနဲ့ညှင်းပယ်တယ်လို့ထင်တာကြောင့်မကျေနပ်ချင်ကြပြီ။တခါလမူချောင်းရွာဘက်ကရွာသားအချို့ဟာသူရဲ့နှွားတကောင်ပျောက်သွားတာကြောင့်လိုက်လံရှာဖွေလေရာပီတလူနေရဲ့တဲရွှေမှာပျောက်သွားတဲ့နှွားရဲ့ဥကောက်ပြက်ကိုပြန်တွေ့ရတယ်။ပီတလူခိုးတာမဖြစ်နိုင်ပေမဲ့ငနဲ့ကြီးနဲ့တနည်းနည်းပတ်သက်နေရတော့သဘောပေါက်ကြတယ်။ဒါကြောင့်ငနဲ့ကြီးကိုတုတ်တင်မှုအတွက်မတက်နိုင်တာကြောင့်တော်ရဲမှာတဲတလုံးနဲ့တယောက်ထဲနေရဲ့ပေတလူကိုတုတ်တင်မှုစူးစားကြရတယ်။ထို့မဲ့ပေတလူစီမရောက်ခင်ပါပဲ။ငနဲ့ကြီးရဲ့တိုက်ခိုက်တာခံရတာကြောင့်ညင်းလယ်မှာလှိမ့်မှောက်ပြီးတော့ငါးရုပ်စလုံးတည်ခဲ့ရတယ်။ဒါကြောင့်ပေတလူနဲ့ငနဲ့ကြီးအပေါ်မှာအညှိုးထမှုကပိုပြီးတော့များလာတယ်။တချို့လည်းအခွင့်အရေးတက်ဖြတ်ဖို့အတွက်အခွင့်ကောင်စောင့်နေကြတယ်။တရရဲ့ရေတောက်စင်နေရဲ့နွားပေါက်တကောင်ကိုငနဲ့ကြီးရောက်လာပြီးတော့ကြိုက်ချီသွားတယ်။ထိုတတင်းကြရတဲ့နေရွာသားတွေလည်းချက်ချင်းလိုက်ကြတယ်။အချိန်ကနေဝင်ကနေအချိန်ဖြစ်လေ။အနောက်ကလိုက်သူတွေကမိเจ้าအောင်မမြင်ရပေမဲ့ကျောပေါ်မှာတင်ထားတဲ့နွားအသေးကောင်တော့လှမ်းမြင်ရတယ်။ဒါကြောင့်လေနဲ့လော်သူကလော်ခတ်တန်းနဲ့ခတ်သူကခတ်ပြီးတော့လိုက်ကြတယ်။မုံရင်တန်းဆောက်ရောက်တဲ့အခါမှာတီလာရကျုံတနေရောင်ရောက်လာကြတယ်။နွားအသေးကိုတည်ယူလိုက်မိเจ้าကအသားရွွင့်ရှိအောင်မတော်ပဲကျုံရှိရဘက်ကိုတည်လာတာဖြစ်တယ်။ကျုံနားရောက်တော့ဖြိုက်တော်တွေရှိတဲ့နေရာတွေဝင်သွားတယ်။အနောက်ကလိုက်လာတဲ့လေကလည်းတဖြည်းဖြည်းနီးလာပြီ။လေပေါ်မှာမိเจ้าဖန်သမားရဲ့အပါဝင်လူ၁၀ယောက်ပါလာတယ်။ဟိုမှာဖြိုက်တော်ရဲဝင်သွားပြီ။အဲ့ဒီနေရာမှာတာရဲတွင်ရှိမယ်ထင်တယ်။ဟုတ်တယ်။တွင်းရင်အလွတ်မပေးနဲ့။ဒီတစ်ခါသူတေကိုတေတိုက်ကြမယ်လို့ပြောပြီးတော့ကျုံအနည်းကိုကတ်သွားကြတယ်။သူတို့ကျုံနားရောက်တော့မှထူးဆန်းတဲ့မြင်ကွင်းရောမြင်လာရတယ်။လူတစ်ယောက်ကနွားတေကိုပခုံးပေါ်ထမ်းပြီးတော့ကျုံပေါ်တက်သွားနေတာဖြစ်တယ်။ကြောခိုင်းထားလို့ထိုးသူမျက်နှာကိုတော့မမြင်ရပြီ။နွားကိုမိเจ้าဆွဲတော့တာမလား။ဟိုမှာလူတစ်ယောက်ကကျုံပေါ်ထမ်းတက်သွားပါလား။ပေတလူဖြစ်မယ်ထင်တယ်။နောက်တော့နွားတေကောင်ထမ်းသွားသူဟာအမောင်ရွေးတွေတန်းနေတဲ့တော်ရယ်ဝင်သွားတယ်။အနောက်ကလိုက်လာရီပါသွားတွေကလည်းလေအိုထုံညာနဲ့မင်းမွေးမှာထားခဲ့ပြီးတော့ကမ်းပေါ်တက်လိုက်ကြတယ်။သူတို့စီမှာလူတိုင်းဟာလက်နက်တွေခြင်ထားကြတယ်။ညနေပိုင်းကြော်လာတာကြောင့်တော်ရယ်မှာမောင်းပြီ။မြေပြင်ပတ်မှာတော့အလင်းရောင်ရှိပြီမဲ့တော်ရယ်မှာတော့သစ်ပင်တွေရှိနေတာကြောင့်အလင်းရောင်မရှိတော့ပြီ။တော်ရယ်ရောက်တော့နေရာအနှံ့သွားလာနေတဲ့ဝင်းညင်ပုံရိပ်တွေကိုတွေ့ရတယ်။သူတို့နဲ့မင်းမွေးကနေဖြတ်သွားနေကြတာ။ဒါပြင်ညအချိန်အောင်မှအစာရှာထွက်လာတဲ့စင်အော်တန်နဲ့ကြားဟင်းတန်တွေကိုလည်းနေရာအနှံ့ကြားနေရတယ်။တိုးရရောက်တော့နွားကိုထမ်းပြီးတော့တက်သွားလို့မတွေ့ရ။ဘယ်ရောက်သွားပြီလဲ။တနေရာမှာရှိမှာပါ။ငါတို့လိုက်လာမယ်သိလို့ဝင်ပုန်းနေရဖြစ်လိမ့်မယ်။တချို့မှာလက်နိုင်သမီးပါတာကြောင့်မတင်ကားတဲ့နေရာကိုထိုးကြည့်ရဲ။တနေရာရောက်တော့တိုးရကလူတယောက်တိုးထွက်လာပြီးတော့သူတို့မြင်တဲ့အခါမှာရက်နေရဲ။မင်းဘသူလဲ။ငနဲ့ကြီး။ဒါပြင်မင်းကမိချောင်းကလူအသွင်ပြောင်းထားတာမလား။ငါတို့ရွာလူဒုက္ခပင်နေရဲ့မိချောင်းနဲ့ကြည်ရမင်းမလား။ဟုတ်တယ်။ရှေးမှာရက်နေသူကတရားသူက၁၀ယောက်ဖြစ်ပေမဲ့အမျက်နှာချင်းဆိုင်တွေ့တဲ့အခါမှာကြောက်နေကြတယ်။ငါတို့ကငနဲ့ကြီးလည်းမကြောက်ဘူး။ငမဲကြီးလည်းမကြောက်ဘူး။ငါတို့တော့ဘာမှလဲ။အဲ့လိုမေးတဲ့အခါမှာအနောက်ဘက်ကိုလက်ညှိုးထိုးပြပြီးတော့ငနဲ့ကြီးကတော်ရဲပြန်ဝင်သွားတယ်။ဒါကြောင့်ရွာသားတွေလည်းထုံညာဘက်လိုက်သွားကြတယ်။တပင်တပင်အောက်ရောက်တော့ငနဲ့ကြီးတမကအနောက်ထပ်တစ်ယောက်ကိုပါတွေ့ရတယ်။တပွဲစားပေတလူပဲဖြစ်တယ်။ပေလူနဲ့မနီမွေးမှာတော့အမဲလိုက်ခွေးနှစ်ကောင်ကသူတို့လမ်းကြည့်ပြီးတော့တကြီးကြီးနဲ့မန်းဖီနေကြတယ်။အချင်းနေမကောင်းဘူး။ငနဲ့ကြီးအပြင်ပေတလူပါရောက်နေ။ဒါပြင်ခွေးနှစ်ကောင်ကလည်းကြောက်ဖို့ကောင်းတယ်။ပြန်ရအောင်လို့တယောက်ကတူတူပြောတယ်။အဲ့လိုပြောနေစမှာတနေရာပြစ်ပေါက်လိုက်တဲ့အရာတစ်ခုကသူ့လူစုအရှိကိုရောက်လာတယ်။လေပင်ကပြက်နေတဲ့နွားကောင်ပဲဖြစ်တယ်။မရှိမနှောက်မှပဲတပတ်ကြီးထွက်လာတယ်။အရက်ကတစ်ပင်တစ်ပင်လောက်မြင့်ပြီးတော့ကိုလုံးကကြီးတာ။တကူလုံးအမွေးရှည်တွေဖုံးထားပြီးမျက်နာကဘလူးတကောင်ရဲ့မျက်နာလိုကြောက်ဖို့ကောင်းတယ်။တကူလုံးကလည်းသွေးတွေဆုံးပေနေတယ်။တေလာရကျုံးပိုင်ကြီးဖြစ်တယ်။ကျုံးပိုင်ကနီရဲရဲမျက်လုံးနဲ့သူတို့လှမ်းကြည့်နေတယ်။ငါပိုင်နဲ့ထဲရောက်မှတော့တေဖို့သာပြင်ကြတော့လို့ပြောပြီးခြေကားလက်ကရနဲ့ရှူတိုးလာရရွာသားတွေလည်းလှည့်ပြေးရတယ်။အဲ့လိုပြေးတော့အမဲလိုက်ခွေးနှစ်ကောင်ကချက်ချင်းပြေးလိုက်လာတယ်။
တနီယာထွက်လာတဲ့ငနဲ့ကြီးနဲ့တွေ့ပြီးတော့တရားလည်းရှိရဲ။ကျောင်းလက်တကြားပြင်းနေစင်မှာရှေးရကျွန်းပိုင်ရက်နေရကြောင့်နောက်တနီယာပြေးတော့လဲထူလန်းမှာသူကရောက်နေနေရကြောင့်မလွတ်နိုင်အောင်ဖြစ်ရတယ်။အချင်းကညာဦးပိုင်ရောက်လာတာကြောင့်မှောင်ပြီ။အမောင်နှင်းထဲမှာစူးစူးဝါအော်တန်တွေကနေရထွက်လာပေမဲ့ကေတင်ပေးမဲ့သူကတယောက်မှရောက်မလား။နောက်တော့တီလာရကျွန်းပေါ်မှာနေရအနှံ့ပေါ်ထွက်နေရဲ့အော်ဟစ်တန်ကုညီတောင်းတဲ့အတန်တွေပျောက်သွားပြီးတော့ပြန်လည်ငြိမ်သက်သွားတယ်။ကျုံးမတက်သွားတော့ဆယ်ယောက်ရှိပေမဲ့လေးရှိအောင်နှစ်ယောက်သုံးယောက်ပဲပြန်ရောက်လာပြီးတော့ဖလော်ပြေးရတယ်။နောက်ပိုင်းတေလာရကျုံးဘက်ကိုဘလူအချောင်းနဲ့မှလာရဲတော့မှမဟုတ်ပြီ။နောက်တစ်ပတ်ကျတော့မြန်လေးခင်တို့အိမ်မှာစပားလာဝယ်ရင်းနဲ့တင်မောက်ကျော်ရောက်လာတယ်။အလူသမားတွေကစပကြီးရဲ့စပားတွေကိုဆက်လီတွေကိုထမ်းချနေစင်မှာတင်မောက်ကျော်ကမြန်လေးခင်နဲ့နှစ်ယောက်ချင်းတွေ့ပြီးတော့သူပြောလိုတဲ့စကားတွေကိုပြောတယ်။အမှန်ပြောရရင်ဒီရောက်လာနေတာစပားဝယ်ဖို့ကိစ္စကြီးမဟုတ်ပါဘူး။မြန်လေးခင်နဲ့တွေ့ချင်လို့ပါ။ရှင်ဟုတ်ပါတယ်အကွာမြားလေးခင်ကိုမြင်ကလေးကစိတ်ဝင်စားနေရပါကိုပြောတာကိုစဉ်းစားပြပါလောလောဆယ်တော့ကျမဒီကြောင်းတွေကိုဘာမှမစဉ်းစားကျင်သေးပါဘူးနောက်တစ်ခုကကျမတော့မှနေရဲဆိုပေမဲ့သူ့ကြောင့်ကို့ကြောင့်ဘာမှမသိတဲ့သူတွေပြောတာကိုလည်းချက်ချင်းလက်မခံပါဘူးတင်မောင်ကျော်ကတော့ထိုကိစ္စမြင်မှာအတွေ့အကြုံရှိသူဖြစ်တာကြောင့်လက်မလျှော့ပဲနဲ့ညှိမျိုးမျိုးပြောနေတယ်မြားလေးခင်ကလည်းနေရထတာကိုမသိတာကြောင့်နားထောင်နေရတယ်အဲ့ဒီအချိန်မှာတရားဘက်ကနေမောင်တက်လာတယ်မမြော်လင့်မဲ့နီမောင်လာတာမြင်တော့အံ့ဩသွားတယ်။နီမောင်ကမြားလေးခင်တို့စကားပြောနေအောင်တစ်ချက်ကြည့်ပြီးတော့ဥပဒေရှိအောင်ရှောက်သွားတယ်။မောင်နီမောင်မလားဘယ်ရလဲလာလဲ။အဖေလွတ်လိုက်လို့ဒီလိုပဲလာတာပါဦး။မကြောင်ငယ်ဥရှင်ကြီးနဲ့ပူဇော်ပွဲလုပ်တော်မှာဖြစ်လို့ဦးကိုလာဖိတ်ခိုင်းလို့ပါ။အခုလိုတကူတကလာဖိတ်တာကျေးဇူးတင်ပါတယ်ကွာ။ရှောက်တော့မှထမင်းစားပြီးမှပြန်ပါလား။မစားတော့ပါဦးဦး။ကျွန်တော်ပြန်ပါအောင်မယ်လို့ပြောပြီးတော့နီမောင်ကလှေရှိအောင်ပြန်ဆင်းလာတယ်။ညာလေးခင်တို့စကားပြောရနေရပကောတော့တစ်ချက်မှလက်မကြည့်တော့ပြီ။စပားတင်ပြီးမှတင်မောင်ကျော်တို့လည်းပြန်သွားကြတယ်။ညနေပတ်မိသားစုစုံတော့ညာလေးခင်ဟာမေးတယ်။အဖေအခုညီမောင်လာတာတွေ့လိုက်တယ်ဘာကိစ္စရှိလို့လဲ။မကြခင်တို့ရွာမှာဥရှိန်နဲ့ပူစောပဲကျင်းပါတော့မှာမို့လားဖိတ်တာ။ तू လာတော့ထမင်းလေးပါလေကြွေးချင်တာ။ဧည့်သည်ရှိနေရနဲ့။ तू ကစပားဝယ်ရုံတက်တက်လာတာဟုတ်ပုံမရအောင်ဘာရီပြောနေလို့လဲ။ကျမကလူပြိုစကားပြောပြီးတော့လက်ထပ်ခွင့်တောင်းနေရ။အတော်လဲပါလားအဲ့တော့နင်ကဘလို့ပြောလိုက်လဲသူကြောင့်လဲတေချာမသိတော့ကျမလက်မခံပါဘူးစိတ်ထဲကလည်းနှစ်သက်မှုမရှိပါဘူးတင်မောင်ကျော်ကလူလဲတယောက်ပဲမြင်ယုံနဲ့သိနိုင်တာပဲသူကဘုံကလေးမျိုးမှနေရဆိုတော့ဘုံကလေးမှငါနှစ်မှခင်ကြီးရှိရဲအလဲပတ်သွားရင်လည်းမေးချင်သိနိုင်တယ်ဘာပဲဖြစ်သူနဲ့တွေ့တဲ့အခါမှာသတိထားပြီးတော့ပြောဆိုပေါ့ဟုတ်ကဲ့ပါအဖေနောက်တစ်ပတ်ကျတော့မြားလေးခင်တို့မိသားစုတော်ရောက်လေနဲ့ဘုံကလေးမျိုးသွားကြတယ်တေလိုင်းရကျုံတဲ့ပုဂလိမျိုးမှာမဝေးလာပဲရေလဲတဲ့တော့၃နာရီလောက်ပေးသွားရတယ်။ပုဂလိမျိုးမှာဥပဒေရဲ့နှမဒေါခင်ကြည့်မိသားစုရှိတယ်။ကန္နာလန်ဘတ်မိထီလာကျောင်းနဲ့မဝေးလိုက်နေရမှာနေအိမ်ရှိတယ်။ပုဂလိမျိုးရောက်တော့ထိုအိမ်မှာပဲတည်တယ်။နေဘက်ဈေးဘက်မှာလိုအပ်တဲ့ပစ္စည်းတွေဝယ်ပြီးတော့ညနေစာစားတော့ပြီးတော့မှစကားပြောကြတယ်။အကိုညာလေးခင်ကအရွယ်ရောက်နေပြီ။အိမ်တော်ရဲ့တားမချပေးသေးဘူးလား။စိတ်ကူးတော့ရှိတယ်။စိတ်ချရမယ်သူမတွေ့သေးလို့လူကျင်တဲ့သူတွေကတော့ရှိပါတယ်။ဒီတဲမှာဘုကလေးမနေရဲ့တင်မောင်ကျော်လဲအပောင်ဝင်ပေါ့စပါးဆန်အယောင်းဝယ်လုပ်နေရဲ့တင်မောင်ကျော်ကိုပြောရမလား तू ကလူကောင်းတယောက်မဟုတ်ဘူးအပျော်ပါနဲ့လုံကစားတမတရားမြို့မနေဖိုင်ဝါရမထောက်မိမယွင်လဲကြကြမပောင်းမင်းကလေးတွေကသူနှိမ့်ဆက်တဲ့တယ်မခံနိုင်လို့ကွဲကြတာများတယ်ဒီလိုလိုစိတ်ကူးတဲ့တော့မထိတ်ပါနဲ့ငါကြူမရဲ့ကျမလည်းစိတ်ကူးတဲ့တော့မထိတ်ပါဘူးတောမှာပဲနေနေမြို့မှာပဲနေနေရိုးရိုးတသားနဲ့ကို့ဘော်တသက်လုံးဆောက်ရှောက်တဲ့သူမျိုးပဲစိတ်ကူးတာပါအဲ့နောက်တစ်ခါတင်မောင်ကျော်ရောက်လာတော့မြားလေးခင်နဲ့မတွေ့ရပဲဥပတင်နဲ့ပဲတွေ့ရတယ်။မြားလေးခင်တို့မရှိကြဘူးလားဦးလေး။ရှိပါတယ်။နေတော်ရှင်ပူဇော်ပွဲသွားဖို့ပြင်နေရချင်းပါရဲ့။ခါတိုင်းသူရောက်လာရင်မြားလေးခင်ကိုယ်ကဧည့်ခံပေးလေးရှိပေမဲ့အခုမတွေ့ရတော့စိတ်ထဲမှာတော့ကတိကောင်းဖြစ်မိရဲ့။ငါတို့မိသားစုတော်မှာတနေ့ကဘုံကလေးကိုညှာအိတ်လာသေးတယ်။ဗမာတဲကြရလဲကျွန်တော်တင့်အိမ်ကိုခေါ်သွားပြီးတော့တဲခိုင်းပါရဲ့။ဘုံကလေးမှာငါနှမတယောက်ရှိတယ်။ तू ကမိထီလာကျောင်းနာမှာနေရ။သူကမင်းအကြောင်းတွေတော့မှပြောလိုက်သေးတာငါသမီးကိုမကြခင်ငါမိတ်ဆွေတယောက်ရဲ့သားနဲ့နေရာချပေးတော့မို့သူ့တော်တော့ပြောပြတာမင်္ဂလာပွဲရရင်ဖိတ်လိုက်ပါမယ်လာခဲ့ကြအောင်မို့တင်မောင်ကျော်ကခေါင်းညှိပြီးတော့ထပြန်သွားတယ်ထိုနေရာဆက်ပြီးတော့စပားဝယ်ရဲ့ကိစ္စနဲ့တော့မှမလာတော့ဘူးနောက်ပိုင်းရမှာတေလာရကျွန်ပေါ်မှာနေကြတယ်မိချောင်းအိုင်ညကန်တာလက်မှုချောင်းရွာတေပင်ကရွာကွန်တီချောင်းရွာထိတ်ချောင်းရွာအလဲချောင်းရွာတို့မှာနေကြတဲ့ရွာသူရွာသားတွေကနေစဉ်ရိုးရအစင်လာမပြတ်ကျင်းပါတဲ့ပွဲတော်တခုကျင်းပါဖို့ပြင်ဆင်ကြတယ်တခြားတော့မဟုတ်နေတော်ရှင်ပူဇော်ပွဲပဲဖြစ်တယ်
ထိုးနေမှာမြို့တော်ရှင်နဲ့ဖြစ်ကိုမျိုးရှင်ပလဲရင်တဲ့တို့ပူဇော်ပါတာကြောင့်နေတော်ရှင်နဲ့အဖြစ်ဥရှင်ရင်တဲ့ကိုပူဇော်ပါတာဖြစ်တယ်။ပေလာရကျုံလို့ခေါ်တဲ့ကျုံညို့ရီယာဥရှင်ရင်နဲ့ဖြစ်တဲ့နေရာဖြစ်တယ်။ကျုံရှင်ဖက်မြစ်လက်ခံမှာကျုံတဲ့ကျုံရှိတယ်။ထိုကျုံမှာဥရှင်ရင်နဲ့ဖြစ်လာမယ်။မောင်ရှင်တို့စီးလာတဲ့နေရာတောင်းနေကြီးပြီ။လေထွက်လို့မရတာကြောင့်လေသမ
ကျွန်တော်ကတော့ကျုံရဲ့အရှိတ်အတံပြပေါ်မှာဖလီဝမ်ပိုင်အရာရှိနေလေရာအခုနောက်ပိုင်းထိတွေ့မြင်နိုင်တယ်မြေထဲတော်လာနေကြတယ်လေတမန်တမားတွေကမဲလေကြောင့်မဝင်ရောက်ဆိုက်ခတ်ခြင်းမပြုကြဘူးလူနေထိုင်ခြင်းလည်းမရှိဘူးမြေဝကျုံပေါ်မျိုးတော်တော်များများမှာဦးရှိန်နဲ့ပွဲရောဆင်လာမပြတ်ကျင်ပါရတယ်စိုင်းပွဲအညိပွဲဆက်ပွဲတွေထည့်သွင်းပြီးရောကျင်ပါကြတယ် နေ့စဉ်စပါးတင်ပြီးအချိန်မှာကျင်ပါကြတယ်ထိုးပွဲကိုတော့ထိုးရမှာနေရဲ့ဥပန်းရှင်နဲ့စေးချိုက်ဥပန်းကောင်းတော့ကဥဆောင်မျိုးကျင်ပါကြတယ်ဒါပေမဲ့ရွာတိုင်းကပျော့ပျော့ပါပါလုပ်ပြရတယ်ထိုးပူဇော်ပွဲကိုလာဖို့ပြက်ကွက်ပါဘေးအနေနဲ့တွေ့ရတဲ့တဲ့ဆိုရယ်ယူဆချက်မျိုးလည်းရှိတယ်မိမလာကျုံပေါ်မှာမြောက်တရာဖရာပွဲနဲ့ရောပြီးတော့ကျင်ပါကြတယ်များစွာစီကားတဲ့ပူဇော်ပွဲဖြစ်တယ
ဒီနေ့ကျွန်တော်တို့ကလာတော့ညာစွာစီကလာတယ်ဘူကလေးမျိုးကအငိမ်ပွဲဆိုင်ပွဲတွေလည်းထည့်သွင်းခြင်းပါကြတယ်ဥပါရှင်ဥပါတန်ဥပန်ကောင်းတော်ကနှစ်ကုန်းစင်မှာပူဇော်ပါတော်မွေလုပ်ပေးနေကြတယ်အဲ့လိုလုပ်ပေးနေရင်မှာဥပါရှင်ရပြောတယ်ဥပါတင်တဲ့အခုလိုတွေ့တော့ပြောချင်တာလေးရှိတယ်ဗျပြောစရာရှင်ပြောဖို့အချင်းချင်းတွေပဲ တခြားတော့မဟုတ်ပါဘူးကျုပ်သားနဲ့ခမည်းတော်မျိုးနေရာချပေးခြင်းနဲ့ခမည်းတော်ဘဝဘယ်လိုလဲဆိုတာသိကြလို့ပါခမည်းတော်နဲ့ကတယောက်ကြောင့်တယောက်သိနေရပဲထွေထူးပြောစရာမရှိပါဘူးဒါပေမဲ့လူငယ်အချင်းချင်းအဆင်ပြေရင်တော့ပိုကောင်းတာပေါ့ဒါတော့မှန်ပါတယ်တလောကမြားလေးခင်အိမ်ဝင်လာတော့သူတို့ချင်းခင်မင်ရင်းနှီးမှုရှိပုံရတယ်ဒီလိုဆိုလဲသူတို့တဘောမီးပြီးတော့အဆင်ပြေအစီအစဉ်ပေးတာပေါ့လို့ပြောတယ်မ
中班一段少大的薪水嘛，会要不三六百步单位赚的，牛肉线、奶肉线那公司里嘛，小路几月啊单位有上月别，都得偏到五本岗啊赚钱那家，五上没有六别，中班一那个嘛，六月六月月啊没六千差别，都做来没六得了，妈也偏嘛收了差别的，你忙碌同样过五本岗啊等差别啊家，等要把单位啊到等比六别差的。那公司宝妈有多少电脑嘞？新鲜嘛，得打嘞，瓦蛋的皮肉皮皮哦，可多块电脑嘞。这边有啊，都要打嘞，来要不少打嘞。哎呀，本来呢，打俺很牛嘞，偷宝妈电脑嘞，偷那公司些尼呀，牛肉线、奶肉线，啊不那线路，些尼呀呢，奶奶味嘞。偷你宝妈，路段路难么样拉呗？来要不少都臭味些嘞。阿娘阿片偷新不过来多嘞嘛，多嘞嘛没来多嘞呢，你厂里嘞嘛，俺不少下半年都落皮嘞。你吗？我对中班有不少八大比八卦，每当俺们家要不呢，第二年给我买呗。我姑家就是当比八路标呗，就来必须比大家。恁公司新买些新包电米哦，你妈话得等于是当比呀嘞。那要不少对呀，新新买少少台米哦，恁真多些可多比哦嘛，真那多嘞模样呢，变出多嘞。恁那边要多，你妈弄些年年哦，明个里都要要来，那天嘛嘞，一撮一撮改来。我说啊，你都懂要跟我们对路来下你啊，那是得到听你啊要你了。阿爸，我本讲啊，爹妈上面不要买路马达路，爹妈拉你啊，你都准备有不少不来啊拉路，你没安完没嘞？准备有不少么么好包，准备也得比了大路，准备进路来了吧？新民也表来干嘛？我没安嘛，是不咋多嘞？准备嘛，得几秒都要闹来对嘛，都要得别对路表来撇嘞。古罗毛衣等等钱，提升些嘛对哦。你侬两个准备也拿来得比为六千的呀？马老话表了，说的那个没有话，爸妈没表差别。土家人民呢，马老两个得包扎的模样呢，是来扎的。我若看六彩吧，什么时候扎完呢？起码你侬三刀不断，不是也不敢三刀的回来。土罗马巴拉偷偷比了，说的那个没有侬妈表来扎的。伢你看下，都回来没偷过，你妈用比的？古罗回来比呀，真是的嘛哎。中班有八人受伤被压么嘞？伢离开呀，不用恁讲卡片嘞，头脑都太没有杀到家嘞，杀到毕业干嘛？新民恁妈来的话，中班一生是有道理啊，说的恁个没有的话来不毕业。中班一生是嘛，路来受伤被毕业路，阿爸五班讲话表嘞，恁都路真来受伤有不？我说啊，不路受伤呀嘛嘞，
ရုပ်ချောချောသဘောကောက်ကစီစဉ်ဥစ္စာပြည့်စုံတဲ့သူမျိုးနဲ့ရပါစေလို့ဆုတောင်းပါ။ရှုံမချောခြင်းလည်းနေပတ်သက်မချမ်းသာခြင်းလည်းနေကိုယ့်ဘောမှာတစ္ဆာရှိရှိနဲ့တော်တော်လုံးလွတ်တွဲသွားနိုင်မဲ့သူမျိုးလောက်ရရင်တော်ပါပြီ။ကိုယ့်နဲ့မတက်မရရဆုမတောင်းခြင်းပါဘူး။ဒီလိုဆိုရင်တော့အဆင်ပြေပါရဲ့။ဟမ်ဘလို့အဆင်ပြေရလဲ။ဟာရုံယောက်ကရုပ်လည်းမချောဘူးပတ်သက်လည်းမချမ်းသာဘူး။ဒါပေမဲ့သဘောကောက်နေရိုးသားတယ်။ကိုယ့်နဲ့လွတ်တွဲတဲ့သူလည်းတစ္ဆာရှိရှိနဲ့တော်တော်လုံးစောက်ရှောက်ပေးနိုင်ပါတယ်။လူမျိုးစကားပြောတာတစ်မျိုးပါလား။မာလာပြောတဲ့အခါမှာလေးယောက်သားသဘောကျစွာရည်လိုက်ကြတယ်။တနေရာမှာနီမောင်နဲ့မြာလေးခင်တို့ကတော့စားတောင်းရင်စကားပြောနေကြတယ်။ခုနှစ်ကအကိုရောက်လာတော့အဲ့တဲ့ရှိနေရကြောင်းစကားကောင်းကောင်းမပြောလိုက်ရဘူး။ဒါအရေးမကြီးပါဘူး။စပားအကုန်တဲလေးကတော်တော်ချိတ်တွက်နေရ။အစဉ်ပြေးကြတယ်မလား။ပြေးပါဘူး။အဲ့နေကလေးကသူပြောချင်တာပြောနေရအောင်နားမထောင်ချင်မဲနားထောင်ရတာ။သူ့ဘက်ကအတင်းစိုးစားပေမဲ့ကျမစိတ်ဝင်စားပါအောင်။အဲ့ကြောင့်ဒီတစ်ခေါက်လာတော့အဖေကပြောလိုက်တယ်။ငါသမီးကိုမိတ်ဆွေတယောက်ရဲ့သားနဲ့မကြခင်နေရာချပေးမှလို့ပြောလိုက်တာ။အဲ့ဒါကြောင့်အခုနောက်ပိုင်းမလာတော့ဘူး။ဟောလေမိဘတွေကမိတ်ဆွေတယောက်ရဲ့သမီးနဲ့လက်ထပ်ပေးချင်နေကြတာဒီတော့အကုတ်တဘောကောဘယ်လိုလဲပုံမှန်နဲ့ပြောရရင်ငါမင်းအပေါ်မှာတင်းတက်မှုရှိပါတယ်မိဘတွေစီစဉ်တာကိုလည်းလက်ခံပေးနိုင်ပါတယ်အတိတ်ကမင်းဘက်ကလက်ခံပေးနိုင်မှုလို့ပါတယ်ကျမကတသက်လုံးမိဘစကားကိုနားထောင်လာတာဆိုတော့ကောင်းမှန်တယ်လို့စီစဉ်တာကိုလက်ခံပေးနိုင်ပါတယ်ငါအပေါ်မှာတင်းတက်မှုရှိရလားဒီကိစ္စကကျမမိဘတွေကစိတ်ဆင်းနေဆိုပေမဲ့ကျမဘွားတခုလုံးနဲ့တက်ဆိုင်တာဆိုတော့ကျမစိတ်ထဲကနှစ်သက်မှုရှိရင်လက်မခံပါဘူးဒီစကားကြတာတကယ်ပဲဝမ်းသာပါတယ်အကိုကရောကျမအပေါ်မှာတကယ်နှစ်သက်မှုရှိရလားရှိပါတယ်တားရဲ့တွင်းရကယ်လာကြတာစိတ်ထဲမှာဖူးဆာပဲဖြစ်မလားလို့ထင်နေရဒါပေမဲ့ကျမရဲ့အနာမှာတယောက်ရှိနေလို့တမျိုးထင်နေရမလားညီမကဘာမှမပြောပဲညာလေးခင်ကိုကြည့်ပြီးတော့ပြောနေတယ်သူတို့နှစ်ယောက်အတွက်မြစ်တာရေးမှာပို့ပွင့်လင်းလင်းနဲ့အချင်းချင်းနားလည်သွားတာကြောင့်စွစွားနဲ့မတူတော့ပဲပျော်စရာကောင်းလာပြီ။ညောင်ပန်းရောက်တော့မြားလေးခင်တို့၃ယောက်ကအငိမ်ပွဲကနေပွဲကင်းဘက်ကိုပြန်သွားကြတယ်။အငိမ်ပွဲထွက်တဲ့အချိန်ထိုနေရာဘက်ကိုလာရောက်သူမရှိသလောက်နဲ့ပါသွားတယ်။ပူစော်သူတွေလည်းမလာကြတော့ဘူး။ဒါကြောင့်တယောက်တည်းလည်းအိတ်ကြတယ်။စိုးတင်းနဲ့ငမဲအောင်တို့ကအရင်အိတ်ကြပြီးတော့ညီမကထိုင်ဆောက်ပေးတယ်။အဲ့လိုတယောက်တည်းထိုင်နေရင်မြားလေးခင်နဲ့ပတ်သက်တာတွေကတွေ့ရတခုပြီးတခုရောက်နေတယ်။မမြော်လင်းမဲ့မြားလေးခင်နဲ့နီးစက်ခွင့်ရလို့လဲစိတ်ထဲမှာအကျိနဲ့နေရဈေးရုံရှိတဲ့နေရာဘက်ကစိုင်းတန်ပုံတန်တချင်းစုတန်တွေကြားနေရတယ်အပြင်ဘက်မှာလူသွားလူလာမရှိတဲ့လောက်နေဝါပြီထိုးချင်ရောက်တော့မှအမောင်ရဲ့တဲကလူတယောက်ထွက်လာပြီးတော့နီမောင်ထိုင်နေတဲ့နေရာဘက်ကိုရှောက်လာတယ်ငနဲ့ကြီးဖြစ်တယ်ငနဲ့ကြီးရောက်လာရမြင်တော့ကျောပါရီကိုတင်းမြောက်ပြရင်တော့ဘေးမှာချတဲ့အစားအသောက်တွေကိုဖက်နဲ့ထည့်ပေးလိုက်တယ်ငနဲ့ကြီးကယူလာပြီးတော့စားတော့တယ်စားတော့ပြီးတော့မှနီမောင်ငါမင်းကိုပြောချင်ရှိလို့လာတာငါမိเจ้าငတ်နှစ်ကြီးကိုခန္ဓာနဲ့ပြန်ထွက်ပြီးတော့တခြားဘဝကိုကူးပြောင်းရတော့မယ်ဒီစကားကြတာဝမ်းတာလိုက်တာငါဝိညာဉ်ထွက်သွားရင်ငတ်နှစ်ကြီးကအတ္တမမိเจ้าဘဝပြန်ရောက်ပါပြီမင်းတို့တို့ဖမ်းမယ်ဆိုရင်ဖမ်းလို့ရနိုင်ပါပြီခမည်းတော်ကဘာလို့ပြေးစီခြင်းလဲငါအတွက်ဘဝကူကောင်းမအမြအတန်ဝေးပြီးပါနှုံးတစ်ခုပြောချင်ရှိပါသေးတယ်ငါမိတ်ဆွေပေတလူကိုပြစ်မထားပါနဲ့သူကအသက်ကြီးပြီးတော့ဘာမှတိတ်မလုံနိုင်တော့ဘူးငါရှိနေတော့ကငါစားတော့ဖို့ရှာပေးနေခဲ့တာငါမရှိရင်မင်းတို့ကပဲသူ့အတွက်စားတော့ဖို့တော့ပို့ပေးကြပါကောင်းပါပြီဒီမှာတားရဲတွင်းထဲမှာရှိရဲလှုပ်လှစားတွေကိုငါကောက်ယူလာတယ်ဒါတွေရောင်းချပြီးတော့ငါအတွက်လည်းကုတုလုပ်ပေးပါပေတလူလည်းကျွေးမွေးပါလို့ပြောပြီးအထုပ်ကိုပေးလို့ဖြည့်စည်းလိုက်လျာလှုပ်ယတနာအချို့တွေ့ရတယ်မိသောအစွဲခံရလို့တေဆုံးတွေဝတ်တဲ့လှုပ်ယတနာတွေပဲဖြစ်တယ်ကောင်းပါပြီကျုံးပိုင်ပူစော်ပွဲပြရနဲ့ခမရအတွက်ကောင်းမှုတွေလုပ်ပြီးတော့အမြတန်ဝေးပေးပါပဲစောင့်နေပါတာရုခေါ်ပါလို့ပြောတော့ငနဲ့ကြီးကခေါင်းညှိပြပြီးတော့အမောင်ရိတ်ထဲပြန်ဝင်သွားတယ်။နီမောင်လည်းပြောထားတဲ့ကတိအတိုင်းကျွန်းပါရီပူဇော်ပဲပြီးတဲ့အခါမှာပူကလေးမျိုးတစ်ခေါက်ဝါပြီးတော့ငနဲ့ကြီးပေးခဲ့တဲ့ရွှေငွေလဝတ်တနာတွေကိုရောင်းချပေးရယ်။ရလာတဲ့ငွေနဲ့လူရက်ပစ္စည်းဝယ်ယူပြီးတော့ရွာဦးကျောင်းမှာကုသကောင်းမှုတွေလုပ်ပြီးငနဲ့ကြီးကိုခေါ်ပြီးအမြအတန်ဝေးပေးလိုက်တယ်။နောက်ပိုင်းမှာတော့ငနဲ့ကြီးကိုမတွေ့ရတော့ဘူး။ပြီးတော့မှဝယ်လာတဲ့စားတောက်တွေကိုယူပြီးတော့နီမောင်တို့တောင်ရပေတလူနေတဲ့နေရာကိုသွားကြတယ်။နေနေကြီးတော့ကျွလို့တဲ့ဘောကိုရောက်သွားပြီထင်တယ်ဖ။ငါသိပါတယ်။ဒီကတော့ကနေသူငါ့ကိုလာပြီးတော့နှုတ်ဆက်သွားတယ်။ငါအတွက်အားကိုးရတဲ့မိတ်ဆွေတရားကိုရော့သွားပြီပေါ့။ဒီအတွက်စိတ်မပူပါနဲ့။သူမရှိလဲကျွန်တော်တို့ကကူညီပေးပါမယ်။အဘအသက်ကြီးပြီဆိုတော့ရွာမှာလာနေပါလား။ငါလူတွေနဲ့နီးနနနေလို့အဆင်မပြေပါဘူး။ပြီးတော့ခွေးနှကောင်ကလည်းရှိသေးတယ်။မင်းတို့အဆင်ပြေမှပဲလာလှည့်ကြပါ။မိเจ้าနဲ့ကြီးရဲ့ကိုယ်ထဲမှာငနဲ့ကျော်ရဲ့ဝိညာဉ်ထွက်သွားပြီဆိုတော့ကျွန်တော်တို့ဖမ်းလို့ရပြီမလား။ပေတလူကခေါင်းညှိပြတယ်။သူဘာမှရှိရဲ့ဘလို့ဖမ်းရမယ်ဆိုတာအဖပြောပြပြပါ
ငါမပြောခင်မှာခရီးတစ်ခုတော့ပေးပါငနေကြီးကိုဖမ်းပြီးရင်မိချောင်းဖက်တဲ့အလုပ်ကိုဆုံးလုပ်ပါမယ်ဆိုခရီးပဲထိုကနေမှာဝစဉ်းစားပြီးတော့ပြောတယ်ကျွန်တော်မကြခင်လက်ထပ်ဖို့စီစဉ်ရှိတော့မိချောင်းဖက်တဲ့အလုပ်တွေကိုဆုံးလုပ်ဖို့စိတ်ကူထားပါတယ်ကောင်းတယ်မင်းတို့ဒီလိုခရီးပေးရင်တော့ငနေကြီးဗမာရှိရယ်ဆိုရယ်သူ့ဘယ်လိုဖမ်းရမယ်ဆိုတာငါပြောပြမယ် မိမောင်တို့ကလည်းအရေးကြီးတဲ့ကိစ္စဖြစ်တာကြောင့်ဒေတာမှတ်တာကြတယ်အဲ့လိုပြောပြီးတော့မှအထုတ်ကလေးတစ်ခုပေးတယ်မိမောင်ဖြည့်ကြည့်တဲ့အခါမှာတင်းခွေချက်အသေးကုန်သုံးပြောက်တွေ့လိုက်ရတယ်တင်းခွေချက်အသေးကုန်ပြားတွေပါလားဟုတ်တယ်ငနဲ့ကျော်တရေပွားတော့ကငါတို့တတ်တော့တင်းခွေချက်အနေနဲ့ဖမ်းမိခဲ့တာဒါကြောင့်အသေးကုန်ပြားတွေကိုတင်းထားတာဒီအသေးကုန်ပြားကိုလှည့်ပေးမှဆွဲထားရင်ပွာလောကထားတဲ့အန
အချင်းအညာဥပိုင်းကြော်စာပြုလေပြီ။ကောင်းကင်မှာလမ်းရောက်ရှိထေတာကြောင့်ပောင်းကျော်ကောင်းကောင်းမြင်ရတယ်။မိကြောင်ဖက်တဲ့လေတဆင်ဖောင်ဝင်းမြစ်ပြင်ကိုထွက်လာတယ်။လေပေါ်မှာနေမောင်စုတ်ဒီငမဲအောင်တို့တောင်ရောက်ပါလာတယ်။လက်နဲ့ကရိယာတွေလည်းစုံလင်အောင်ယူလာတယ်။ပြီးတော့လူအတင်ညမှာငနဲ့ကျူတွေးနိုင်မယ့်နေရာကိုပြုတ်ပြလိုက်တယ်။တခြားနေရာတော့မှမိကြောင်တားရဲ့တွင်းရှိတဲ့နေရာနဲ့မဝေး
ဘဘွားနဲ့လှုပ်ထားတဲ့ဖောင်ရေးတဲ့ချပြီးတော့မျောလိုက်တယ်ဖောင်ကငါးတောင်ကျော်အလျားရှိပြီးတော့ဘဘွားစဲလုံးခက်တွဲချီထားတယ်ဖောင်ပေါ်မှာပုတ်နေတယ်ဝတ်တိတကောင်တင်ပြီးတော့ကျိုးနဲ့တုတ်ချီထားတယ်ဝတ်ပုတ်နဲ့တွေအားထုံနဲ့တွိုင်းမှာပြန့်နေနေရမိကြောင်းကအပုတ်ကြိုက်တဲ့တတ်တော်ဟာဖြစ်တယ်တားကောင်ရလာရင်အပုတ်ခံပြီးမှစားတော့လိရှိရဝတ်ပုတ်ထားတဲ့ဖောင်မျောချထားပြီးတော့မိမော
ချေကအထက်ကိုမစီအောက်ကိုမစီပဲဝဲလည်နေရဲ့ညှောထားတဲ့ဖောင်ကလည်းဝဲထဲမှာချလဲလဲပြီးတော့မျောနေရဲ့ညီမတို့တော်ရောက်ကလည်းလှေးပေါ်မှာကိုယ့်ညံမှာကိုထမ်းပြီးတော့အသင်းဆောင်နေကြတယ်။ဖောင်ရှိရဲ့နေရာဆလုတကန်အကွာဝေးတော့ပဲရှိရကြ။ဝေးလာရလို့မဆိုတာညီမရှိမှာအနောက်မှာထမ်းနေတဲ့စောတရားလေတန်တူတူနဲ့ပြောလိုက်တော့လှမ်းကြည့်လိုက်တယ်။ရေပြင်ပေါ်မှာမိသားကနှာတိပြဖော်ထားပြီးတော့ညီတက်စွာနေနိုင်တဲ့တတဝါဖြစ်တယ်။လှေးကိုဖောင်တဲ့နေရာကိုတိုးပေးရမလား။ငမဲအောင်အောင်မီးရဲ့မလို့ရတယ်ဒီတိုင်းမဲ့ထား။ဆလုနဲ့ထိုးဖို့နည်းနည်းဝေးသေးတယ်ရပါမလား။စိမပူပါနဲ့ရပါတယ်လို့ညီမကအေးအေးပဲပြန်ပြောတယ်။နောက်တော့ရေလိုင်းကလေးတွေကဝက်ပုတ်တင်ထားတဲ့ဖောင်နာကိုတပြေးပြေးတိုးကပ်လာတယ်။ဖောင်နဲ့နီးလာတော့ရေအောက်မှာမြုပ်နေတဲ့မိเจ้าရဲ့ခန္ဓာကိုယ်ကရေမျက်နှာပြင်ပေါ်တပြေးပြေးကြွတက်လာတယ်။ညီမကထိုင်နေရနဲ့ဆလုကိုအသင့်ကင်ထားလိုက်တယ်။စိုးတီးကလည်းဆလုကြိုရဲ့အသင့်ဖြစ်စေဖို့အတွက်ရှင်းလင်းပြီးတော့ခွေပေးထားတယ်။နေရာချင်းကမဝေးလာတာကြောင့်မိသုံးစရာမလို့ဝါဖောင်နာရောက်တည်တိုင်းမိเจ้าကဖောင်ပေါ်မှာတင်ထားတဲ့ဝက်ကိုချက်ချင်းတက်မဆွဲသေးပေ။သူ့အတွက်ထောင်ကျောက်သို့မဟုတ်တကွင်းတစ်ခုဖြစ်နိုင်တာကြောင့်အကဲခန့်နေပုံရတယ်။ရေအောက်ပြန်ငုတ်သွားလိုက်ပြန်ပေါ်လာလိုက်နဲ့။အတော်ကြောင့်အချိန်နဲ့ကြည့်ပြီးတော့မှမိเจ้าကဝါဖောင်ပေါ်ထိုးတက်လာတယ်။မိเจ้าကအကောင်ကြီးတာကြောင့်ဝါဖောင်ကစောင်းသွားတာကြောင့်မိเจ้าကပြန်လျှော့ကြသွားတယ်။နောက်တစ်ချိန်မှာတော့ဝက်ရှိနေတဲ့နေရာရောက်ထိုးတက်ပြီးတော့ဝက်ကိုကိုက်တယ်ဝက်ကိုကျိုးနဲ့ချီထားတာကြောင့်ပါမသွားပင်မိเจ้าကဝါဖောင်ပေါ်ကိုကိုတပိုင်းရောက်နေရဲ့အဲ့ဒီအချိန်မှာပဲလီမောင်ကထိုးနေရဖြတ်ကနေထရက်ပြီးတော့မိเจ้าကိုဆလုနဲ့လမ်းထိုးတယ်ဆလုကချက်ကောင်းထီလေရာမိเจ้าကပြန်ဆင်းပြေးတယ်အထင်းတစ်ခုပါတယ်ဆလုတော့ကျိုးမထွက်တော့ပဲနဲ့မိเจ้าကိုပေါ်မှာပါသွားတယ်ဆလုနဲ့တွဲထားတဲ့ကျိုးခွေလည်းပါသွားကြတယ်ကျိုးဆုံးတော့စောတီးကလှေမချီထားလိုက်လေရာမိเจ้าဆွဲပြရနောက်ကိုလှေပါပါသွားလေရောတယ်ငမဲအောင်ကနောက်ကလော်တက်နဲ့တက်မကင်ပြီးရဲ့မိเจ้าကအကောင်ကြီးပြီးဆွဲအကောင်တာကြောင့်ညီမောင်တို့လှေမှာဆက်တက်ထားရဲ့ဆက်လေလို့အသွားနှုံမြန်လာတယ်လှေရှိမှာရေပန်းတွေရောက်မှာဖြာထွက်နေရဲ့ရေထဲမှာဆလွတ်ချက်ထိတာမိเจ้าရာရေအောက်ကိုဆွဲပြုတ်လို့မရတော့ရေစုံရေစံဆွဲပြေးတယ်တော်တော်ကြားမှာရက်တန်သွားတယ်ဆလွတ်ကြိုတွေပြန်လျော့သွားတယ်ညီမောင်ကဖြည်းဖြည်းချင်းပြန်ဆွဲတင်တယ်ထီထားတဲ့ဆလုတ်ကပြန်ကျွစရာမရှိပေဆလုတ်ကျိုးပြတ်မှာတော့စိုးရင်ရတယ်ခဏကြာတော့လေဝမ်းပိုက်အောက်ကမိကြောင်ကကြောနဲ့ဝင်ဆောင်ပြီးတော့ညီမောင်တို့လေကိုမှောက်ပြစ်ဖို့ကြိုးစားတယ်လေကတစ်ဖက်ဆောင်းသွားပြီးရေတွေဝင်လာပြီမဲ့မမှောက်ပင်အော်ငါတို့လေကိုမြင့်လင်အောင်ဆွဲယူလာပြီးတော့မှောက်ပြစ်ဖို့ကြိုးစားနေရဟိုဘေးမှာတွဲထားတဲ့ဝက်ပိုးဝါတွေကိုချလိုက်တော့ဟိညီမောင်ကပြောတော့လေဘေးတစ်ဖက်တစ်ချက်မှာတွဲချီထားတဲ့ဝက်ပိုးဝါနှလုံးကိုချလိုက်တယ်ဝဘိုးဝါရေထဲရောက်တော့လေမောက်မှာမစိုးရင်ရောပြီလေထဲဝင်လာတဲ့ရေကိုစိုးတီးရပက်ခွန်းနဲ့ခတ်ထုတ်ပြစ်လိုက်တယ်။ငမဲအောင်ကလေကိုအလိုက်တဲ့ဖြစ်စေဖို့ပယ်ထင်းပေးနေတယ်။ညီမောင်ကနောက်ထပ်အရင်အဖြစ်ထားတဲ့ဆလုတ်တစ်ချောင်းကောက်ယူပြီးတော့ပြောလိုက်တယ်။
လူနဲ့တရိစ္ဆာန်တွေကိုဒုက္ခပေးနေတတ်တော်ပါရဲ့ဒီညတော့မင်းဘဝနောက်ဆုံးလို့ဒါသဘောထားပြီးတော့ရှည်အောက်ကနီမောင်တို့ရဲ့လေကိုမှောက်ပြဖို့ကြိုးစားနေမိကြပါလေနဲ့မနီမွေမှာထပ်ပေါ်လာတယ်သူ့ရဲ့ကိုယ်မှာစလွတ်ကြိုတွေကကြိုးနဲ့တုတ်ထားတယ်လို့ရစ်ပတ်ထားပြီးအဲ့လိုပေါ်လာတော့နီမောင်ကနောက်ထပ်စလွတ်တစ်ချောင်းနဲ့ထတ်ထိုးတယ်အနီးကထိုးတာကြောင့်လွဲစရာမရှိနောက်စလွတ်ချက်ထိတော့မိကြောင်းကရှည်အောက်ကိုဆွဲပြေးပြန်တယ်စလွတ်ကြိုတွေမှာတတ်ထားတဲ့ဖော်လုံးတွေကိုရေထဲသာချပီးလိုက်ကြစို့အရုလေနဲ့မလိုက်တော့ဖော်လုံးတွေကိုချပီးလိုက်နီမောင်ကပြောပြီးတော့ဆလုတ်ကျိုးဆုံးတဲ့အခါမှာတွဲကြည့်တဲ့ဖော်လုံးကိုချပေးလိုက်တယ်။ဖော်လုံးတွေကကျိုးဆွေးရနောက်ကိုမြုပ်ကြည့်ပေါ်ကြည့်နေပါသွားပြီ။အချင်းကညနေပိုင်းရောက်လာတာကြောင့်ရေပြည့်ချိန်နေလာပြီ။ညောင်ပန်းထွက်လာတဲ့လာရောင်ကဦးကောင်းပေါ်တတဲရောက်နေပြီ။ဒါကြောင့်တနေရာလှေဝင်ကပ်ပြီးတော့နားကြတယ်။ယူလာတဲ့အစားအသောက်တွေကိုစားတောက်ကြတယ်။မိဆောင်နဲ့ကြီးအကောင်ရွေးစားတော်တော်ကြီးတာပဲ။ဆလုတ်ကျိုးရများပြက်မလား။စဲမဘူဝါနဲ့ကွာဆလုတ်ကနှစ်ချောင်းထိတာလားဆိုတော့တစ်ချောင်းကကျိုးပြိုင်နေအောင်မှာတစ်ချောင်းကကျန်ပါပါငါဆိုရင်တော့တစ်ခုပဲရှိတယ်။ဘာလဲမိချောင်းနဲ့အတူပါသွားတဲ့ဆလုတ်ကျိုးတွေရှည်အောင်မှာရှိတဲ့တစ်ပင်ကြရင်လည်းမပတ်မိဖို့ပဲဆုတောင်းရမှာပဲအဲ့လိုပတ်မိရင်မိချောင်းကဆက်မပြေနိုင်ရေမုန်းပြီးတော့တေးရတာဖြစ်တာကြောင့်မရနိုင်မိချောင်းကရေတက်တော်မှဖြစ်ပေမဲ့ရေအောင်မှာကြကြမနေနိုင်ရေပင်ပေါ်တက်ပြီးတော့အသက်ရှူရတယ်ဝေလငါလင်းပိုက်လိုပဲဖြစ်တယ်အကယ်၍ရေအောင်မှာကျိုးနဲ့ပတ်မိပြီးတော့အပေါ်ပြန်မတက်တိုင်းမှာအသက်တည်တယ်အဲ့လိုပတ်မိရင်မိသားကရေတက်တော့ဖြစ်ပေမဲ့ရေအောက်မှာကြကြမနေနိုင်ရေပြင်ပေါ်တက်ပြီးတော့အသက်ရှူရတယ်ထို့ကမိချောင်းဖတ်သမားတွေကရေအောက်ကိုစွန့်စားဆင်းပြီးတော့ဖြုတ်ယူရတယ်မိချောင်းအရှင်ကဈေးကောင်းရပေမဲ့အကယ်၍အသေးဖမ်းမိပါတရေတန်ပိုးလောက်ပဲရပြီးတော့ဈေးကောင်းမရတော့ဘူးမိချောင်းကလည်းရေနစ်တည်ရလွယ်ပြီးတခြားနည်းနဲ့တည်ဖို့ကခရင်နဲ့တက်တော့ဖြစ်တယ်ညီမငါတို့နားလိုက်အောင်မယ်လို့ပြောပြီးစားတော့ပြရနဲ့စောတိနဲ့ငမဲအောင်တော့အိပ်ပြီးတော့ညီမောင်ကစောင့်ပြရဲ့အဲ့လိုစောင့်နေတဲ့အခါမှာမိဆောင်နဲ့ပတ်သက်တဲ့အကြောင်းတွေကိုမတွေးမိပဲညာလေးခင်နဲ့ပတ်သက်တာတွေကိုတတိယနေရဲ့သူမရဲ့မျက်နှာလေးကိုမြင်ရောင်လာမိရဲ့အာယုံတက်ချင်ရောက်တော့စောတိနဲ့ငမဲအောင်တို့ရောက်လာတယ်ထိုအခါညီမောင်ကတလဲအိပ်လေရနှုတ်တစ်နှစ်မနဲ့လင်တော့မှပြန်နိုးလာတယ်မနှစ်ပိုင်းရောက်တော့မြင့်ရီရာကြာနေပြီကင်းကျေကတောင်ပြင်တောင်တန်းတွေကတမျောတခေါ်ပေါ်နေပြီထိုးချင်ရောက်တော့မှညာထွက်ပြေးသွားတဲ့မိเจ้าနဲ့ကြီးကိုလိုက်ရှာကြတယ်။မိเจ้าကိုရှာဖို့မလိုပဲတတိတတန်းပါသွားတဲ့ဖော်လုံးတွေကိုပဲလိုက်ရှာကြတာဖြစ်တယ်။တနေရာပြီးတနေရာရှာရာကင်းကြီးမှာလမှုပင်တန်းတွေနဲ့ပြိုက်တော်တွေရှိတဲ့နေရာရောက်တော့ရေစက်မှာဖော်လုံးတွေတွေ့ရတယ်။ကျိုးကပြိုက်တော်အထိရောက်နေရ။ပြိုက်တော်ထဲမှာငနက်ကြီးရှိနေပြီ။မိเจ้าတည့်ရပြနူးညံ့တာကြောင့်သွေးထွက်တဲ့ထင်ရရပါတာရေထဲမှာကြကြမနေနိုင်သွေးထွက်တဲ့နေရာတွေကိုငပူတင်းတွေကဝိုင်းကြိုက်တာကြောင့်မခံနိုင်။ဒါကြောင့်တောင်ပေါ်တက်ကြရတာဖြစ်တယ်။ထိုးချင်းတွေမြင်တော့၃ယောက်သားလက်နက်တွေအစုံယူပြီးတော့ကမ်းပေါ်တက်ကြတယ်။ဆလုတ်ကျိုးကပြိုက်တော်ထဲဝင်သွားတာကြောင့်ထိုနေရာမဝင်မဲနဲ့တခြားလှည့်ဝင်တယ်။တနေရာရောက်တော့ပြိုက်တော်ထဲမှာဝင်ပုန်းနေတဲ့မိเจ้าနဲ့ကြီးကိုတွေ့လိုက်ရတယ်။ဆလုတ်ကျိုးတွေကတကူလုံးပတ်တုပ်ထားသလိုဖြစ်တာကြောင့်တိတ်ပြီးတော့မလုံနိုင်။ညီမောင်တို့ဝင်လာတာမြင်တော့အသေးကောင်လိုညင်နေတဲ့မိเจ้าကအသက်ဝင်လာလို့ဖြစ်ပြီးတော့စတိုက်ခိုက်တယ်။ညီမောင်တို့၃ယောက်ကလည်းတတိနဲ့ရှောင်ပြီးတော့တိုက်ခိုက်ဖို့ကြိုးစားတယ်။မိเจ้าတကောင်နဲ့လူ၃ယောက်တို့တိုက်ပွဲကပြိုက်တော်ထဲမှာတတော်ပြင်းထန်နေတယ်။တချိန်မှာညီမောင်ကမိเจ้าရဲ့ကြောပေါ်ရောင်ခုန်တက်တယ်။မိเจ้าကကိုလုံးကိုလူပြီးခါချဖို့ကြိုးစားတယ်။ညီမောင်ကလွင့်မကြဘူးထိန်းထားတယ်။အဲ့လိုထိန်းထားရင်မိเจ้าပါဇက်ကိုကြိုးကွင်းဆုပ်ပြီးပတ်စီလိုက်တော့ဟမရတော့ဘူး။နောက်လက်နှစ်ကြောင်လက်ပြန်ကြိုးတုပ်လိုက်တဲ့အခါမှာအမီးမရိုက်နိုင်တော့ဘူး။မိเจ้าကိုပေါ်မှာရှိရဲ့လက်နက်ကြီးနှစ်မျိုးစလုံးကအတုံးမပြုတ်နိုင်တဲ့အခါမှာထိုမိเจ้าကိုဖမ်းရတာအန်ဒီရဲ့မရှိတော့ဘူးတစ်သားလုံးတစ်လုံးကိုကျိုးပေါ်တင်ပြီးတော့တကူလုံးကျိုးနဲ့ပတ်တုပ်ပြီးလှေရှိရဲ့နေရာရောက်ဆွဲချရုံမကြံတော့တယ်လူ၃ယောက်နဲ့မိเจ้าတကောင်တို့တိုက်ပွဲကအဆုံးသတ်သွားခဲ့ပြီနှွေနှောင်းကာလာရောက်တဲ့အခါမှာနှစ်ဖက်မိပါတွေကညီမောင်နဲ့မျှလေးခင်တို့လက်ထပ်ပေးဖို့စီစဉ်ကြတယ်မင်္ဂလာပွဲအတွက်ကြိုပြင်ဆင်တဲ့ကာလမှာတခြားပြုံရွှင်နေသူတွေလည်းရှိသေးတယ်။စောဒီငမဲအောင်ရှင်မီမာလာတို့လေးယောက်ပဲဖြစ်တယ်။ကဲညီမောင်နဲ့မျှလေးခင်တို့အဆင်ပြေသွားပြီ။ညီတို့နေရာကိုပဲကျန်တော့တယ်။ဘယ်လိုစဉ်းစားထားကြလဲ။ဘာလို့စဉ်းစားရမှာလဲ။ငါတို့ကညီတို့ကိုမေတ္တာစကားပြောထားကြရဲ့လေ။ဘယ်တော့မှပြောသင့်လို့လဲ။ဟိုကျုံးပိုင်ပူဇော်တော်ကပြောခဲ့တာလေ။အဲ့တော့ကဟိုလိုလိုဒီလိုလိုပြောခဲ့တာကိုစဉ်းစားနေရမှာလား။ညီတို့သဘောကျနေတတ်တယ်ဆိုရင်ကိုသဘောကျတဲ့သူတေးချပြောလေ။ဟိုငါတို့ကမိเจ้าတကောင်ပဲဖမ်းရတာမင်းကလေးတယောက်ကိုအဲ့လိုစကားမျိုးမပြောဝင်ဘူးစောဒီစကားကြတော့မင်းကလေးတယောက်ကသဘောကျစွာယဉ်နေကြတယ်ဒီလိုမပြောရရင်ငါတို့ကစပြောရမှာလား
ดูแล้วไม่เข้าป่าโอ้งามาแล้วเนี่ยแต่ตบจ่าเลยสุดที่อายมีเนี่ยนิสัยเจเนนี่รู้ตบด้วยมีบ้าอยู่คนทำไม่เอาแล้วถ้าอยู่บ้านไหมเส้นทางเราไม่รู้ยาเดียวมิงกะลาสามุสิกูเนี่ยมิงกะลีรู้ลูกพี่สกาวแล้วพี่เจนดีเลยอะไรด่าเลยลงมาอยู่งารู้สิที่อาตบไม่จ่าเองนี่รู้นามาทำมีพี่เจนน่ะพี่เนี่ยเอาโชคงแค่ไม่เอาหน้าทำนี่บ้ามาละเฮ้ดีสกาวจะมาเวสิอียาเราเลยงารู้เนี่ยเลยที่ดีขาเราไม่มาอย่าเราไม่ใช่ไหมပရိသတ်တွေကတောင်းဆိုကြတော့ငါတို့စားရေးဆရာနားညီလို့အခုလိုအဆင်ပြေအောင်ရေးပြရလဲဖြစ်မှာပေါ့ကွာစောဒီရဲ့စကားကြတော့နေရောက်တာသဘောကျစွာရီမောလိုက်တယ်ဘဝခေးလန်းစွာဒီလိုပါပဲအခက်ခဲတွေးတော့လဲစိတ်ဆင်ရဲရအဆင်ပြေမှုနဲ့တွေးတော့လဲပျော်ရွှင်ရတာပါပဲညီမောင်တို့မင်္ဂလာပွဲနေ့တော့ဆွေမျိုးသားချင်းတွေပါကြိုတင်လာကြတယ်ဘူကလေးမျိုးမှနေတဲ့ဥပဒေရဲ့နှမဒေါခင်ကြီးတို့မိသားစုပါဥပဒေတော့အိမ်ကိုရောက်နေကြတယ်အင်ဂျင်မှာမန်တကြီးထိုးသူထိုးအဲ့တယ်ကိုကျွေးမွေးဖို့တော့ချက်ပြုတ်ပေးဖို့တောင်းယူထားတဲ့သူတွေကလည်းချက်ပြုတ်ပေးဖို့စီစဉ်နေကြတယ်။ထိုးရက်မှာစဘာဝင်ရင်နဲ့တင်မောင်ကျောကတစ်ခေါက်လင့်ဝင်လာပြီးတော့အခြေအနေကြည့်ရဲသူရောက်လာတော့ဒေါခင်ကြီးနဲ့တွေ့တယ်။မောင်တင်မောင်ကျောပါလား။ဘယ်ကလာတာလဲ။စဘာဝင်ရင်နဲ့လင့်ဝင်လာတာပါ။ဒီမှာအလူလုံးမလို့လား။မဟုတ်ပါဘူး။ငါတူမှာအများလေးခင်ရောမင်္ဂလာဆောင်ပေးမလို့ပြင်နေတာ။ဥပဒေနဲ့တွေ့တော့ကပြောလိုက်တဲ့စကားတွေကိုတင်မောင်ကြောက်ရမရောဒါကြောင့်စိတ်မလျှော့သေးပဲအချိန်နေသိဖို့တစ်ခေါက်လာတာဖြစ်တယ်အချိန်နေကိုသိရတော့မှစိတ်ပြက်လက်ပြက်နဲ့ချက်ချင်းပြန်သွားတယ်နေမောင်နဲ့မြားလေးခင်တို့ရဲ့ဘဝခင်လည်းကအနောက်ရွှတ်ပြီးမဲ့သူမရှိသလောက်ဖြစ်သွားပြီဒါကြောင့်နှစ်ယောက်စလုံးစိတ်ပေါ့ပါစွာနဲ့ပျော်ရွှင်နေကြတယ်ကိုတော့အခုလိုမြားလေးနဲ့လက်တွေ့ဝင်ရတာစိတ်ထဲမှာတော်တော်လေးပျော်ရွှင်မိတယ်မြားလေးရောပြောတာပေါ့အကူရဲ့ဘဝခင်လည်းမှာကိုချစ်တဲ့သူနဲ့အတူတူဖြတ်တန်းဝင်ရလာပြောစရာကောင်းတာဘာရှိလို့လဲကျမရောတတလုံးတစ္ဆာရှိနေချက်သွားနိုင်မှာမလားတတလုံးတစ္ဆာရှိနေလက်တွေ့သွားပါမယ်လို့ကိုကတိပြပါတယ်လို့ပြောတော့မြားလေးခင်ကချစ်ခင်နဲ့တက်ဆရာပြောနေညီမကိုကြည့်နေတယ်ဘွားခေးလန်းဆိုတာဒီလိုပါပဲတကယ်ချစ်ပေမဲ့စုံစည်းခွင့်လက်တွေ့ခွင့်မရခဲ့သူတွေအများရှိရဲ့အကြောင်းမျိုးမျိုးကြောင့်စိတ်တရားနှစ်သက်မှုတိတ်မရှိပဲလက်တွေ့လိုက်ရသူတွေလည်းရှိရဲ့ဘလို့အကြောင်းနဲ့ဖြစ်ပါစေရှေးရပါလာရေးဆက်ကြအခုဘဝမှာစုံစည်းခွင့်လက်တွေခွင့်ရပြင်တော့တခြားအကြောင်းတွေကိုစိတ်ထဲကဖိထုတ်ပြလိုက်ပါအနည်းဆုံးမှရှိရချစ်သူကိုချစ်နိုင်အောင်ကြိုးစားပါသူ့အပေါ်မှာသစ္စာရှိပါမချစ်တော့လည်းအံ့ခံနိုင်ရတာမျိုးမလုံးမပြီးပါစေနဲ့ချစ်သူကိုတန်ဖိုးထားခြင်းမှာချစ်ခြင်းမေတ္တာကိုတန်ဖိုးထားခြင်းပဲဖြစ်ပါတယ်သစ္စာတရားကိုတန်ဖိုးထားခြင်းမှာလည်းဘဝကိုတန်ဖိုးထားခြင်းသာဖြစ်ပါတယ်ဒါကြောင့်လက်တွဲခွင့်ရကြတဲ့ချစ်သူတိုင်းချစ်ခြင်းမေတ္တာနဲ့သစ္စာတရားကိုတန်ဖိုးထားတဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့တာပေးလိုက်ပါတယ်။ဒီနေ့မှတင်ဆက်ပေးသွားတဲ့လူချမ်းနဲ့ချမ်းတရေချမ်းနဲ့သောဆွေဇလန်လေးကိုနှ ắt ဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။